တရားအထုတ်တာမထုတ်ခင်တရားထုတ်တာဘာလဲဆိုတာလေးပြောမယ်နော်တရားထုတ်တဲ့အသေးပဲသိရမယ်အယူဆသိရမယ်သဘောထားလေးသိရမယ်ဉာဏ်စဉ်းစားကြည့်မယ်နော်ထိုင်ပြီးတော့မျိုးလုံးမဲ့တခုခုအံ့ဆိုင်တာတရားထုတ်တယ်လို့ပြောမှာပြောလို့ရမှာရပါဘူးတရားထုတ်တယ်ဆိုတာကအယူဆိုင်တာကတတ်တတ်နော်အယူလို့ဆိုင်တယ်အသိမပါဘူးတရားထုတ်တယ်ပြောလို့မရသူတရားထုတ်မယ်လို့ပြောနိုင်သူကဘာလို့လဲ။ထိုင်မယ်။ဉာဏ်လုံးမိတ်မယ်။သူခုခုအာရုံစိုက်တယ်။အာရုံစိုက်တာပဲရှိသေးတယ်။တရားထုတ်မယ်လို့ပြောလို့မရဘူး။အဲတရားထုတ်တော့မယ်ဆိုတရားအထုတ်တဲ့ဒါနဲ့ပတ်သက်တဲ့အယူဆတွေသဘောထားတွေအတိတရားရှိရမယ်။အဲအတိတရားမရှိဘဲနဲ့အာထုတ်ရင်ချုပ်တယ်။တရားထုတ်ကခက်တယ်။အဲတော့အရင်တည်းကမှာတရားထုတ်တယ်ဆိုတာဘာလဲ။တရားအထုတ် meditation လို့ကဘာလဲပြီးတော့ရှောင်နေကြည့်တယ်။အမျိုးမျိုးပဲအသေးပဲကြာသူပြောချင်တာပြောတာ meditation ခုနပြောဆို pay attention နဲ့ meditation ကမတူဘူး eye sight တာ eye sight တာပဲတရားထုတ်တာဘုရားလူကြပါပြောမယ်ဒီတိုင်းမှာကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်မရှိဘူးရှိပါတယ်အဲကိုယ်စီမှာရှိတဲ့ကောင်းတဲ့စိတ်တွေ quality ကောင်းအောင်လုပ်တာကိုယ်စီမှာရှိတဲ့ကောင်းတဲ့စိတ်တွေကိုပွားများအားထုတ်တာထုတ်ထုံးတာဘုရားထုတ်တယ်ခေါ်တယ်ဘာစိတ်တွေကကောင်းလဲခုနပြောသတိတမာတိဝိရိယတဏှာပညာဒါရကောင်းပါတီကောင်းနေစိတ်ပြီနော်လောဘဒေါသမောဟကောင်းလားမကောင်းပါဘူးဟုတ်မပွားဘူးကောင်းနေစိတ်တွေကိုဟုတ်အားကောင်းအောင်ပြုစုပြောထောင်တာကိုတရားတရားအားထုတ်တယ်လို့ခေါ်တယ်တင်ပါဆင်မေတ္တာကုဏမုဒိတာကောင်းတယ်ဘွားပေါ့အားလောဘအားလောဘအားမောဟကောင်းတယ်ဘွားပေါ့မကောင်းနေစိတ်တွေနော်မပွားဘူးဟုတ်လားအဲတရားအားထုတ်တာနဲ့မတရားအားထုတ်တာသဘောပေါက်အောင်နော်တင်ပါအားတော့ထုတ်ပါရဲ့အားထုတ်တဲ့စိတ်ကမတရားဖြစ်နေနားတယ်လုံးဝမှာဒီမှာတဏှာကိုလုံးဝမှာနော်အဲ့တော့ထုတ်ပြီမတရားကြီးဖြစ်နေစဉ်းစားကြည့်နော်သောသောနာလားသောသောနာလေမတရားနဲ့အာထုတ်မိနေတယ်ဆိုဒုက္ခပဲအဲ့တော့တရားသဖြင့်အာမထုတ်တတ်ရင်အာမထုတ်လို့လည်းမရဘူးရိတ်တာလည်းမလုပ်ဘူးအာထုတ်ရတော့မယ်တရားသဖြင့်အာမထုတ်တတ်ဘူးဆိုရင်မတရားအာထုတ်မိရတာဖြစ်သွားမယ်အဲ့တော့တရားထုတ်ချမ်းသာမှာဆင်းရဲမှာချမ်းသာချမ်းသာမထုတ်ဘူးသိမယုံနော်ချမ်းသာမလို့ယုံလားယုံပါရဲ့ယုံပါဘူးဟိုကောင်းခါနေပြီတနေ့ကအားထုတ်မှလားတနေ့ကအားထုတ်မယ်နော်လို့ပြောရင်မျက်လုံးတော့မြူးလားဘာလို့လဲဆိုမယုံသေးဘူးတရားထုတ်ချမ်းသာတယ်ဆိုပြေချာချာနားမလည်သေးဘူးသဘောမပေါက်သေးဘူးထင်တာပဲရှိတယ်ချမ်းသာမယ်လို့ဟုတ်နော်ဒါအတွေ့အကြုံရတရားထုတ်နေညောင်းနေတာကြိုက်ခဲ့ပြန်မှန်းဆင်းရဲတယ်အဲ့တော့တရားထုတ်ချမ်းသာတယ်ဆိုတော့သဘောပေါက်တယ်နားမလည်သေးဘူးအဲ့တော့တကယ်တရားသဖြင့်သာအထုတ်တတ်ရင်ကိုယ်လည်းတတ်တာလည်းစိတ်လည်းတတ်တာဘာလို့ဒီတရားထုတ်လို့ကိုယ်ပင်မစိတ်ပင်မဖြစ်လဲဆိုမတရားထုတ်လို့မတရားထုတ်ဘူးလားမတရားထုတ်ဘူးလားဟာလည်းမတရားထုတ်ဘာပြောလဲဘာပြောလဲအသိအတမလို့လားဘူးလားအဲ့တော့ပဲကြည့်တယ်နော်အဲ့တော့မတရားအထုတာတော့ဒီသဘောပေါက်မှာတရားအထုတာပေါ့သဘောပေါက်မှာတရားအထုတယ်မတရားအထုတယ်ဆိုတော့ပြောလဲဆိုတော့လောဘနဲ့အထုရင်မတရားဘူးအဲ့တော့ပြောလိုက်တော့လောဘနဲ့အထုမတရားဘူးဒါတော့သိတယ်နော်ကဲတကယ်တရားအထုတဲ့အချိန်မှာလောဘဝင်နေတာဘယ်လိုဝင်နေမှမသိဘူးဥပမာဝင်နေဆိုတဲ့ရှုပါလို့ပြောမှာဘဝဝင်နေဆိုတဲ့မသိဘူးအတင်းမြင်နေတယ်ဆိုဘယ်လိုလုပ်အောင်အဲ့ပါစိတ်တော့လောဘဖြစ်နေပြီနော်တွေ့ပြီဆိုအာရဝန္တာနဲ့အဲ့အာလူမပြောက်စေချင်တော့ပါဘာပါလဲတရားထုတ်နေဖြစ်နေတာเนาะဒါလေးတွေတဏှိမွေ့လေးတော့ပါဘူးဟိုတန်းတန်းကြီးမှမဟုတ်ဘူးအဲ့တော့လောဘနဲ့အာထုတ်တာတော့ဘောပေါ့ဘူးဟိုကမြင်ချင်းတရားမြင်ချင်းခန္ဓာကောင်းချင်းနဲ့အတွေးမထွက်အတွေးတွားတာအတွေးတွေနည်းချင်းနဲ့ချမ်းသာချင်းနဲ့တရားထုတ်နေအဲ့စိတ်တွေမပေါ်ဘူးလားဟုတ်ပါတယ်အဲ့ပါစိတ်လဲတော့ပါလေလာတော့ပါတရားထုတ်နေလောဘတွေဖြစ်တရားတစ်ဖြင့်အာမထုတ်တတ်ရင်မတရားထုတ်မိရတာဖြစ်နေတယ်အလိုတော့မထုတ်အထုတ်တတ်တဲ့ဉာဏ်အနယ်အဲ့ပညာရည်လို့လားပရမတရားအထုတ်တတ်တရားရဖို့ခဏနေရဖို့မစဉ်းစားနဲ့နော်အထုတ်တတ်ဖို့ရင်စဉ်းစားဖို့လာလိုက်ရင်ဘာလို့တရားလာအထုတ်လဲကြောက်ကြောက်ချင်းမရမှာဘာကြီးရွယ်စနေလားအဲ့ဥဒင်းသိချင်းရေးကြည့်တယ်ဘာလို့တရားလာအထုတ်လဲအင်းကခိုင်းလို့ဟမ်အာထုတ်တတ်တယ်ဘာလို့လဲဆိုတော့
ဒါမဲ့အများအဖြစ်အလိုက်ချမ်းသာခြင်းလို့ပြောတာများရချင်တာလေးခုခုဖြစ်ချင်တာဘုရားရချင်တယ်ပြောမယ်ချမ်းသာခြင်းလည်းပြောမယ်အဲ့တော့ချမ်းသာဘာချမ်းသာလို့သိလဲလူတွေကအများအဖြစ်နော်ဒီရောကြီးမပေါ့ဘာချမ်းသာလို့ပို့သိလဲဆိုတော့ကာမဂုဏ်ချမ်းသာကောင်းကောင်းသိခံစားရတဲ့ချမ်းသာမျိုးကောင်းကောင်းသိနော်ဆန်ချမ်းသာသိမသိရဘူးဝေးတယ်ညာချမ်းသာပိုးတော်ဝေးတယ်ညာကြောင့်ဖြစ်တဲ့ချမ်းသာမချမ်းသာကိုချမ်းသာဆိုပိုးတော်ဝေးတယ်အဲ့မဲ့သူတို့ချမ်းသာလိုချင်တယ်ဆိုတော့ဘာနဲ့ပါလို့ထင်လဲ။ဘယ်တော့ခံစားမှုချမ်းသာခံစားမှုချမ်းသာချမ်းသာခြင်းလို့လာအပ်လို့လောဘပါနေတယ်နော်။ तू သိတဲ့ချမ်းသာဘာချမ်းသာလဲဆိုတော့ဉာဏ်ချမ်းသာသိတဲ့ဘောမပေါ့ဘူး။ဉာဏ်ဖြစ်လို့ဖြစ်တဲ့ချမ်းသာနားမလည်သေးဘူး။ तू သိလို့ချမ်းသာခုနကပြောတရားထိုင်ရင်းချမ်းတယ်။စိတ်ညင်းချမ်းတယ်။ဒီအဲ့ချမ်းသာကိုလိုချင်တာ။ဒီကဲလို့ तू လိုချင်လို့မရလို့ဆိုလို့နေမတင်ဘူး။ဟုတ်တယ်။နောက်တရားလာအပ်ထုတ်ပါမို့လို့။ဟုတ်တယ်ဗျာ။အမျိုးကြီးအများကြီးပဲအဲ့ကြောင့်ရွေချက်ကိုမေးကြည့်တာဘာဖြစ်လို့တရားလာလဲဆိုတာအာလို့ရုံးခွေရမို့အာလို့လားအထုလားဟုတ်ဟုတ်ဘာဖြစ်လို့လာလဲတရားကြည့်တယ်ကုကုတိရှင်တယ်လို့ရှင်တယ်တိရှင်တယ်အဲ့တော့ရွေချက်ကဘာလို့အောင်လို့အမှန်ကိုတိရှင်တယ်အမှန်တရားကိုတိရှင်လို့အထုတယ်ဟုတ်ပြီနော်ရွေချက်ကရှိရမှာဘာဖြစ်လို့ဆိုတော့၄မျိုးရှိတယ်ငြိမ်မှုအားထုတ်လာရင်အတိညာဖြစ်ဖို့အားထုတ်လာအမှန်တရားကိုသိခြင်းနဲ့ဉာဏ်ဖြစ်ဖို့အားထုတ်လာရင်ငြိမ်အောင်အားထုတ်တာမျိုးရှိတယ်တမထနဲ့ဥပ္ပဒါဘာလို့လဲလဲဥပ္ပဒနာဖြစ်ဥပ္ပဒနာတို့သိလောဘမကြည့်ဘူးနိုင်ငံရတယ်လောဘကြည့်ဘို့အခုလို့လို့အဲ့တော့ငြိမ်မှုအားထုတ်တာငြိမ်မှုပဲအားထုတ်တဲ့သူပါလေဒီလိုချက်မတူဘူးနော်ပန်းနိုင်မတူဘူးနော်လုံးဝကံမတူဘူးသဘောတရားမတူဘူးအယူဆမတူဘူးအဲ့တော့ကိုကဘာယူဆရသိထားလို့ညာလူနေတဲ့ဆိုညာဖြစ်လို့အယူဆတစ်မျိုးတော့ညီမှုအားထုတ်တာညီမှုအားထုတ်တဲ့အယူဆတစ်မျိုးလူညီမှုအားထုတ်တဲ့လူကညီလိုက်ပါဆက်လို့သူ့ပတ်နိုင်ညီမှုနော်ညီလိုက်ပါဆက်လို့ကလေးငိုက်တယ်ဘာမှဆက်လို့ရမှာမရှိတော့ဟိုမိသားစရာပြေးမိသားစရာရောက်လို့သူဘာလုပ်လဲပြန်ပြန်တော့မှာအဲညာဘောဟုအားလုံးကအတိညာဖြစ်ပြီဆိုရင်ညီလာကချမ်းသာတာသူ့လိုလိုပါ side effect နေနဲ့ပါ side effect နေနဲ့ပါပြီးတာသူ့ပတ်နိုင်ထားတယ်မလို့ဟုတ်ပြီနော်ငင်းချမှုအဓိကမဟုတ်နော်ဘာအတွက်လဲအတိညာဖြစ်ဖို့အဲ့ဟုတ်ဒီထားမှာနော်ဒါကြောင့်မို့ပတ်နိုင်မတူဘူးအဲ့ idea ချင်းမတူဘူးညီမှုအားလုံးကလည်းနည်းနည်းတော့ဒီထားမှာညီမှုအားလုံးကလည်းဘာဥစားပေးလဲဆိုတော့အယုံဥစားပေးညာဖြစ်ဖို့အားထုတ်တဲ့သူကစိတ်ကိုဥပ္ပတ်ပြီးဒါကြောင့်လဲဒီအားထုတ်တဲ့စိတ်ကလောဘဒေါသမောဟပါနေညာပေါ့မလားမပေါ့ဘူးအဲကြောင့်စိတ်ကိုရင်းဆိုင်ဒီလောဘဒေါသမောဟနဲ့အားထုတ်နေညာမဖြစ်နိုင်ဘူးအဲကြောင့်စိတ်ကိုရင်းဆိုင်အဲညာကိုအားထုတ်တဲ့သူကအာယုံရင်းဆိုင်တယ်နော်အာယုံပိုင်းရဲ့စိတ်ပိုင်းအဲ့နှစ်ခုတော့သဘောပေါက်တယ်တရားထုတ်တော့မှဒီနှစ်ခုနားလည်ရအောင်အာယုံပိုင်းနဲ့စိတ်ပိုင်းအာယုံတစ်ပါးပါလေလူကြောင့်အာယုံတစ်ပါးရှိတယ်ဆက်ပါပါဟုတ်ပါအာယုံ definition ဘယ်လိုဖွင့်လဲအဲ့တော့ယင်သိတာ theory ယင်သိတာအာယုံဆိုတော့ပါလေအဲ့တော့အာထုတ်နေတဲ့အာယုံကအာယုံပဲလို့နားလေတာတော်တော်ဒါလည်းညံပဲတော့အာယုံဆိုတော့ပါလေအဲအာယုံ၆ပါးလို့ဒီအာယုံ definition တော့တိတ်မသိရတော့ပြောတာပဲအာယုံဟုတ်အာယုံရှိတဲ့ဒီအာယုံရှိတယ်ပြောရမှာအာယုံဆိုတော့ပါအဲ့ယင်သိရမှာနော်အဲ့တော့အာယုံဆိုတော့အတိခံဟုတ်ပြီနော်စိတ်နဲ့ဓာတ်ရဲ့သိလို့ရတာကိုအာယုံလို့ပြောဒီအာယုံပိုင်းနဲ့စိတ်ပိုင်းနဲ့နှစ်ခုရှိတယ်အာယုံဆိုတော့အတိခံတယ်ပဲတရားအထုတ်ရင်အာယုံကအထုတ်တယ်လားဟုတ်ပါအာယုံတရားမဟုတ်ဘူးအာယုံလို့မဟုတ်ဘူးရုပ်လို့မဟုတ်ဘူးစိတ်လို့တက်တက်စိတ်လို့တက်တက်ဒါစိတ်ကောင်းလို့မွေးရစိတ်မှာရှိတဲ့ quality ကောင်းအောင်ပြုစုပြောဆောင်တာချိန်တိုင်းချိန်တိုင်းဖြစ်အောင်ကြိုးစားတာတရားအထုတ်တယ်ကွာစိတ်လို့လို့ပြောတာအာယုံလို့မဟုတ်ဘူးရုပ်လို့မဟုတ်ဘူးသူတရားထုတ်ဘာပဲလိုက်ချာဟာယုံစဉ်းစားကြည့်စဉ်းစားကြည့်အာယုံဟိုဘာယုံတွေ့ချင်းဒီအာယုံတွေ့ချင်းဘာစိတ်ကျွန်တော်ဟောပါအာယုံတော့လိုက်တယ်ခေါ်တယ်အာယုံတော့လိုက်ညာများတယ်နော်တရားထုတ်ပြောပြီးဘာဖြစ်တယ်ညာဖြစ်တယ်ပဲပြောတာဘာလုပ်ပြပြောမှမပြောဘူးဟာချင်းစိတ်ကမငြိမ်ဘူးအစက်ငြိမ်တယ်အပူလာသိတယ်ပြေးလာသိတယ်ပြောတာအာယုံကြောင့်ပြောတာနော်ဘာကြောင့်မသိလားအာယုံကဘယ်မဲနေလို့အာယုံကဟုတ်မြင်အောင်လိုက်ရှာမြင်အောင်လိုက်ကြည့်အဲ့မြင်ချင်းတဲ့စိတ်တွေဆိုတဲ့ကွာလောဘပါနေနော်အဲကြောင့်အာယုံသဘောပေါက်ပြောတာအာယုံဆိုတာကုသလအကုသလအကုသလအာယုံလေ
ခဏပြောပြီးအာယုံဆိုတာအတိခံရတဲ့ဖက်နော်အတိခံရတာလေးပဲသူကကုသိုလ်လားကုသိုလ်လားဘာမှမဟုတ်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဘာမှမဟုတ်သူ့ပွားမှာကုသိုလ်ပွားမှာအကုသိုလ်ပွားမှာကုသိုလ်အကုသိုလ်ကစိတ်ဖက်ပါအာယုံဘက်မှာမဟုတ်ဘူးဟုတ်ပြီနော်အာယုံစိတ်ဖက်ကကုသိုလ်အကုသိုလ်စိတ်တွေကိုပွားထုတ်တာပွားများတာနော်ဘာဝနာဆိုပွားတာအဲ့ဒါတရားထုတ်တာတရားစိတ်ဖြစ်ဖို့ဖြစ်ရမှာအာထုတ်တဲ့စိတ်ကတရားစိတ်ဖြစ်မှတရားထုတ်တယ်လို့ခေါ်လို့ရတယ်မတရားစိတ်ဖြစ်နေရင်မတရားထုတ်တာဖြစ်သွားမှာအဲ့တော့စိတ်ကိုရေးကြည့်တယ်ဒီစိတ်ကိုပြောမှာအခုကလူရဲ့လာပြီးတော့နဲ့အာရုံမဲရှုတာနှာခေါင်းမှတ်ဆိုမှတ်ပြီးနှာခေါင်းဘိုက်မှတ်ဆိုရင်မတွေးရင်အတင်းလိုက်ရှာလိုက်ရှာအတင်းလုတော့မယ်အဲ့တော့အားရိုက်ဆိုင်အားရိုက်ဆိုင်ဆိုတော့လူကခါတာဘောဘောဘောအဲရှုပ်ကုန်တော့တော့ပါဘူးလားအဲ့တော့အာရုံတော့မလိုက်ဘူးကျွန်တော်တတညာလုံးတော့လိုက်လာပြီးပြီးအာရုံတော့တော်ပြီတရားထုတ်အာရုံတော့မလိုက်တော့စိတ်ကိုပို့နားလည်ရမယ်ဒီမှာစိတ်ကြောင့်ပို့ပြောတယ်ဘာကြောင့်လဲဆိုတော့အရေးကြီးလို့လို့ဒီစိတ်ကအာထုတ်တဲ့စိတ်ကတရားစိတ်ဖြစ်ဖို့ဖြစ်ရမယ်ဟုတ်လားပြောပြီးနော်တမထနဲ့ဥပဒ်ကဘာကွာလဲဆိုနည်းနည်းရှင်းပြတယ်ငြိမ်ဖို့ပဲအာထုတ်တဲ့လူကအာယုံကြီးဆိုင်တယ်အာယုံတစ်ခုနဲ့ယူတယ်ညာဖြစ်ဖို့အာထုတ်တဲ့လူကအာယုံအများနဲ့ဆက်ဆံတစ်ခုနဲ့မယူဘာဖြစ်လို့လဲသူကသိချင်တာအဲ့တော့ညာဖြစ်ချင်တဲ့လူကညာညာပြီးပါရတစ်ခုတည်းသိလို့ကတော့အသိဉာဏ်မဖြစ်ဘူးနော် complete မဖြစ်ဘူးညာအမှောက်ကောင်းဘူးအဲ့တော့အာယုံအများနဲ့ဆက်ဆံနောက်တစ်ခုကငြိမ်ဖို့ပဲအားထုတ်ရတယ်ကွာအားဆိုင်ရအာယုံကိုတွန်းတင်တောက်ချက်အားအများကြီးဆိုင်ရအခုနပြောတာအသိဉာဏ်ဖြစ်ဖို့အားထုတ်တယ်ကွာအားအားဆိုင်ဘူးအဲ့ဆုံးတဲ့အာယုံကြီးမတုံးတော့ဘူးသူကဖြစ်နေတာကိုစောင့်ကြည့်ဒါကြောင့်ဒီများများနေဟုတ်ပြီနော်စိုက်မရှိဘူးထိမ့်မရှိဘူးလုံးမရှိဘူးချုံမရှိဘူးဆိုင်ရှိတယ်ဆူဆိုင်ရှိတယ်ဆိုင်ရှိတယ်ထင်းရှိတယ်လှုပ်ရှိတယ်ချုပ်ရှိတယ်ဒါတွေဒီမှာမတုံးတော့ဘူးဘာကြောင့်လဲဆိုရင်အားရပါလို့ဆိုင်နေတယ်ပြည်ပြည်ပြည်လိုချင်လို့လိုချင်တဲ့အားကြီးဆိုင်ပြီမချိနဲ့ရင်အားရအများကြီးထွက်လာမဆိုင်ဘူးဘာမှမသိရင်ရန်တမ်းလေးဆိုင်တယ်လောဘဒေါသမောဟသူတို့နဲ့အားလို့ဆိုင်တာများတယ်ဉာဏ်ဓမ္မမဆိုင်ဘူးပညာနဲ့အားထုတ်တဲ့သူကစောင့်ကြည့်သူကမပါဘူးဘာဖြစ်ဖြစ်သူကဘာမှမဖြစ်ဖြစ်ဘူးသူကသိပဲသိချင်ဘောပါတော့အဲ့တဘောလေးနည်းနည်းနားလည်အောင်နားထောင်တော့ဘာမှမဖြစ်ချင်ဘူးတိပဲတိချင်တာအခုလူတွေကဖြစ်ချင်တာကိုဖြစ်အောင်လိုက်လုပ်နေတယ်အဲ့ဒါလောဘနဲ့အထုတ်ကဖြစ်သွားတယ်ဟုတ်ပြီနော်ဖြစ်နေတာကိုအမှန်နဲ့အရှိတိုင်းသူ့အတိုင်းတိချင်တယ်အဲ့တော့ဘာအားထိုင်မလဲဘာဆိုင်တယ်ဆိုင်တော့စောင့်နေချင်းနော်အမ်ထဲတော့နော်ညံနေတော့စောင့်နေတိချင်စိတ်ရှိတယ်စုံစမ်းတဲ့စိတ်တော့ရှိတယ်အားလုံးဆိုင်တော့အဲ့တော့ဒီအခုဒီမှာအားထုတ်ရင်အားဆိုင်မဲ့အစာအဲ့ဒီစဉ်းစားရအောင်တော့ဒါနဲ့ညာလေးတော့ပါဒီမှာဗလိုင်းမလုပ်တော့ဘူးစုံစမ်းမယ်စစ်ဆေးမယ်စစ်ချင်းချင်းတင်ရအောင်တော့ဒါနဲ့စဉ်းစားရအောင်တော့ပါရအောင်စဉ်းစားပါမစဉ်းစားပါစဉ်းစားပါအရေးကြီးတဲ့ကိစ္စတွေလုပ်တာမစဉ်းစားမလုပ်တာစဉ်းစားမယ်လုပ်ပါဘာဖြစ်လို့စဉ်းစားအမှားနဲ့အောင်လို့နော်အမှန်အမှန်ပဲရအောင်အမှားနဲ့အောင်လို့စဉ်းစားတရားထုတ်တာအရေးမကြီးဘူးကြီးပါကြီးပါဘာလို့မစဉ်းစားကြမဲကြီးစော်လာဟုတ်လားတရားထုတ်ဘာမစဉ်းစားနဲ့လို့ပြောတယ်နော်ဘာပြောရလဲဒီလားဘာမှမစဉ်းစားနဲ့ဆိုအဲ့ခုနကလောဘဒေါသဖြစ်เสียရပြီးတော့မစဉ်းစားနဲ့တဲ့အာထုတ်မှုကြောင့်တော့စဉ်းစားတာကိုယ်မလုပ်နေဘူးဘလို့လုပ်နေဒါတော့မစဉ်းစားဘူးကောင်းကောင်းစဉ်းစားတယ်ဉာဏ်ရှိတဲ့လူကမစဉ်းစားဘဲလုံးဝမလုပ်ဘူးဟုတ်ပြီနော်အဲ့တော့တရားထုတ်တဲ့နေရာမှာဉာဏ်သုံးမျိုးသုတမဉာဏ်ရှိတယ်စိတ်တမဉာဏ်ရှိတယ်ဘာဝနာဉာဏ်ရှိတယ်တရားထုတ်တဲ့နေရာမှာလိုအပ်တဲ့ဉာဏ်ကသုတမဉာဏ်လိုဒါမှပါလို့မဖြစ်ဘူး knowledge သုတမဉာဏ်လိုစိတ်တမဉာဏ်လိုစဉ်းစားဖို့လိုဘာမှမကြားဘူးနဲ့ဘာကိစ္စတခုကိုဘာမှမကြားဘူးပဲနဲ့ဒီကိစ္စအကြောင်းစဉ်းစားတတ်တာစဉ်းစားတယ်လောကလုံးကမဟုတ်ပါဘူးအဲဘုဒ္ဓကအရေးကြီးတယ်ရန်တမ်းပြီးမလုပ်ပါနဲ့တရားကိုမသိပဲနဲ့မအားမထုတ်ပါဘူးအရင်သိအောင်ရင်လုပ်ထားမှာ theory ရဟိုဘုဒ္ဓအနေနဲ့အရင်သိရမယ်ပြီးတော့စဉ်းစားစားတတ်အားထုတ်ဘာဝနာမြတ်ဉာဏ်တော့အကြောင်းတိုက်ဆိုင်ပေါ်မှာသွားလာနေနေလို့လုပ်နိုင်နေရဘူးအကြောင်းပြည့်စုံမှရမယ်အဲတရားထုတ်တဲ့နေရာမှာလိုအပ်တာဘုဒ္ဓဉာဏ်စဉ်းစားဉာဏ်လို့လေဒါမပိုင်ရင်မောနဲ့အာထုတ်ပြီလေဟုတ်နော်မောနဲ့အာထုတ်ရင်မတရားထုတ်တာဖြစ်သွားမယ်အဲမောနဲ့အာထုတ်တာသိကျက်ပြန်တယ်ထင်ကျင်လို့ထင်ပြီးအာထုတ်တာမောနဲ့အာထုတ်ခုနကပြောတော့လိုချင်တဲ့စိတ်တွေဖြစ်ချင်တဲ့စိတ်တွေအာထုတ်တာလောဘတခါတလေအာမရတဲ့စိတ်နဲ့အာထုတ်တယ်မချိန်မနှံ့တဲ့အာထုတ်တော့ဒေါသမောနဲ့အာထုတ်တာဘာလို့ပြောတာဟိုဘာလို့လို့လုံမှမလို့ချင်းချင်းလေးလေး theory ပိုင်းဆိုင်ရာလည်းမသိဘာလို့ဘာဖြစ်မလဲမသိသဝေသဝါနဲ့ရမ်းပြီးတော့ချာကိုထင်းနေတာထင်တာကိုဆိုးတယ်
ဘာမှမသိဘူးသူရမ်းတော့မှာလေဟုတ်လားအလုပ်ကလုပ်ခိုင်းကြည့်လုပ်ကိုလုပ်ရမယ်အဲ့လူဘာမှမပြောလို့ဒီသူထင်းရတယ်ချောက်ရင်ရမ်းတော့မှာလုပ်တော့အဲ့မောကနဲ့လုပ်တယ်အဲ့တော့မောကနဲ့အာမထုတ်မိအောင်ဘယ်လိုလုပ်ရလဲလို့ information ပေးရဘူးဒရာပေးရအဲ့သူကြားပြီဆိုမှသူလုပ်လို့ရမယ်စဉ်းစားလို့စဉ်းစားပြီးလုပ်လို့ရမယ်အဲမောဟကျတယ်နော်ရမ်းပြီးလုပ်တာထင်ညာထင်ပြီးလုပ်တယ်သူများမပြောလိုက်တာအာကောင်းတဲ့ထင်ပြီးရမ်းရှောင်လို့အဲမောဟကလည်းဟိုကသိအောင်ရင်လုပ်တာဒါကြောင့်တော့ပြောပြတယ်ဒီဒီယူဆတွေသဘောထားတွေတရားနဲ့ပတ်သက်တာကိုမှန်မှန်ကန်ကန်သိတဲ့ information လို့အခုကတမထအိုင်ဒီယာများတယ်ခုနကတမထနဲ့ဥပဒေမှာကွဲပြောနေတာတမထအိုင်ဒီယာတွေကကြားမနာဝရှိလူကျင်တာကဉာဏ်လို့ပြောတယ်အမှန်တိုင်းသိတာလို့ကျင်တာလုပ်နေတာကတမထအိုင်ဒီယာသမထအယူဆနဲ့လုပ်နေတာများတယ်။ဒါကြောင့်မလို့ဉာဏ်မပေါ်ဘူး။ရုပ်ရည်တွေကြည့်တယ်။နင်းနဲ့ချီအားထုတ်ရကြပြီ။ဘာလို့မပြောင်းလဲ။ဉာဏ်မပွင့်ဘူး။ဉာဏ်မပွင့်ဘူး။ဉာဏ်မပွင့်ဘူး။ဉာဏ်ဖြစ်အောင်အားထုတ်လို့မတတ်ဘူး။ဟောင်းမိမတ်တာကြာလာပြီ။ဒီဖောင်းတဲ့အကြောင်းပိတဲ့အကြောင်းဘယ်လောက်ပြောနိုင်လဲ။ဖောင်းတာပိတဲ့အကြောင်းဘယ်လောက်နားလည်သွားပြီ။သူသိမပြောနိုင်။ဘာဖြစ်လို့လဲ။ဒီဖောင်းပေကိုသူငြိမ်ဖို့ပဲအားထုတ်နေတယ်။သူသိချင်တဲ့စိတ်နဲ့သိသိဖို့အားထုတ်နေတယ်။ငြိမ်ဖို့အာရုံကိုသူကမဲပြီးအားထုတ်နေတော့ငြင်းငြင်းတော့နေမယ်တော့ဘာမှမဟုတ်ဘူးအကြောင်းဘာကွာလဲတမထနဲ့ဥပဒနာဘာကွာလဲဆိုရှင်းပြဝိပဒနာလုပ်ချင်တယ်ဥပဒနာအိုင်ဒီယာနဲ့မှရမယ်အသိဉာဏ်ပေါ်ခြင်းအသိဉာဏ်ပေါ်နိုင်တဲ့အိုင်ဒီယာမျိုးနဲ့အယူဆမျိုးနဲ့အားထုတ်မှအခုကဉာဏ်ပေါ်ခြင်းနဲ့ပြောတယ်လုပ်တော့တမထနဲ့ဉာဏ်နဲ့လုပ်အာရုံတစ်ခုနဲ့ယူဆိုင်ထားတယ်ဟုတ်ပြီနော်အဲ့တော့တမထကဖြစ်အောင်ဖန်တီးတဲ့ process အခုခုလိုချင်တဲ့ပုံစံတစ်မျိုးမျိုးဖြစ်အောင်ဖန်တီးနေတာวิปัสสนาก็ไล่ตาได้ process learning process คุณน่ะบอกว่าตัวบ้ามาผิดฉิบะติเว้ยติฉิตัวเนี่ยได้สร้างจิตดิอ้าวใส่เนาะสร้างจิตดิครับอ่ะไอ้นี้เนี่ยกล้วยอ่ะเนาะงงอยู่ก็ลาได้สุกุกุแม้มีชุเนี่ยนะครับอืมมาเตียะเนี่ยใส่ตบออกไปเนาะเตียะใส่จ่ายคุณน่ะบอกญาณชื่อโชชื่ออ่ะอเนกลุทุกข์ญาณโชชื่ออ่ะอืมอ้าวใส่ดูအာမေအရေးကြီးတယ်ဒီယူဆမှာသဘောထားမှာလေကိုရှုနေတဲ့အာယုံတွေကအာယုံကခုနကပြောအာယုံပဲအာယုံကနှမျိုးရုပ်ရှိတဲ့စိတ်ရှိဒါပဲပုံပုံပြကြည့်ပါတို့ရုပ်နဲ့စိတ်ပဲပြင်မယ်အဲရုပ်နဲ့စိတ်ကိုဘယ်လိုစဉ်းစားမလဲဘယ်လိုစဉ်းစားဘယ်လိုသဘောထားနဲ့အတုမှာပုံပုံပြကြည့်တယ်ဒီခန္ဓာကိုဘယ်လိုခန္ဓာကိုဒီခန္ဓာကိုဘလူခန္ဓာကိုပြောမလဲကိုခန္ဓာအဲအဲဆိုသွားပြီဝိပဿနာသွားလို့ပြန်တော့တက္ကရာတည်းကြီးနဲ့စဉ်းစားပြီငါခန္ဓာကိုလို့ပြောပြီဆိုတော့သွားပြီအားကြောင့်မလို့စရတဲ့နှလုံးသွင်းမှန်မှုအရင်တမာဒိဋ္ဌိအရင်ထည့်ထားတယ်ဒီရုပ်မှကြည့်လိုက်ရင်ဘာရှိလဲဥရာအိယာမာရာပြောလာသဘောတရားရှိမနော်အဲ့ဒီအခုကြောက်တဲ့ရှိလားကုန်မှာရှိတော့အားလုံးပါရှိတယ်အဲ့တော့ personal နေနဲ့မယူပါနဲ့တော့တဘာဝတရားလို့ယူလိုက်ပါနေချလို့ယူလိုက်ပါဟုတ်ပြီနော်ရုပ်မှာဖြစ်နေတဲ့အာလုံးသဘောတရားဓမ္မတဘာဝဓမ္မမဟုတ်ရင်အာယုံအဲ့လိုယူလိုက်ရတယ်အာယုံကအတိခံရဟုတ်ပြီနော်အတိခံတာအတိခံလို့ပဲယူနေမှန်းတယ်ဒါပေမဲ့အတိခံတာကိုအတိခံတာလို့မယူဘူးအဲ့လိုနားမလည်ဘူးဆိုရင်သူကချစ်စရာဘုန်းတရားသွားယူတိစရာလို့မယူဘူးသူကကောင်းတယ်ဆိုရဲသွားလုပ်ဟုတ်ပြီနော်အာယုံလည်းအာယုံလို့နားလည်ရမှာနော်အတိခံတာဒါတက်တက်လေးပဲအဲ့တော့ရုပ်မှာဖြစ်တဲ့များစိတ်မှာဖြစ်တဲ့များအားလုံးကိုခုနကဓမ္မတဘာဝလို့စဉ်းစားမှာနော်တဘာဝတင်ရမှာပူလာအေးရမာနာပြောတာဒါကတော့တိုင်းရှိတယ်ခံစားမှုရောရှိတယ်ဘာနာဝါနဲ့တိုင်းရှိဘူးလားရှိတယ်ခံစားတဲ့သဘောကရောရှိတယ်တဘာဝပဲအဲ personal နဲ့မြင်နေပုဂ္ဂိုလ်တ attva နဲ့မြင်လို့ဟုတ်ပြီနော်စိတ်ပေါ့ဒီစိတ်ကောင်းတဲ့စိတ်မကောင်းတဲ့စိတ်စိတ်လူတိုင်းမှာမရှိဘူးရှိတယ်စိတ်ဆိုတာတဘာဝတရားကိုကြားမှုကအခုလူတွေကစိတ်ကိုငါစိတ်လို့ပဲထင်တာသိရင်ဘယ်လိုသိလဲဟာပြီမတ်တာမတ်တာမညာကောင်းတယ်ဘယ်လိုပြောလဲငါမတ်တာကောင်းမှုငါမတ်နိုင်တယ်ဟုတ်နော်တိငါတိလေခံစားတော့ပဲခံစားဒီစိတ်ဖက်ကိုဆွဲရများတယ်ငါလို့ဆွဲတာအများအကြီးတယ်လှုပ်ချင်တာလှုပ်ချင်တာငါလှုပ်ချင်တယ်ပြောမှာဒါကြောင့်မလို့ဒီစိတ်ကိုတဘာဝတရားကိုရင်သဘောပေါက်တာဒါကြီးကပုပ်ပူတတ်သွားမှုစိတ်ဆိုတဘာဝတရားကိုမတိတတ်တဲ့သဘောကစိတ်ခံစားတဲ့သဘောကစိတ်ဒီတဘောကလူတိုင်းမှာမရှိဘူးကြည့်ပါကြည့်ပါအဲ့ဒါလေးစဉ်းစားကြည့်ရအောင်နော်လက်ခံနဲ့နော်အခုပြောတာကိုစဉ်းစားလို့ဉာဏ်ကလက်ခံမှာအဲ့အောင်သုံးလို့ရမှာ
ဒီတမန်လေးပြတော့မှာတရားထုတ်ဒီယူဆပြန်လည်းတော့မှာနိုင်ငံသားတွေငါမရှိဘူးလို့သွားပြောကြည့်လက်မခံငါမရှိဘူးလို့လက်မခံခုနကပြောတဘာဝတရားနဲ့ပြောလက်ခံခုနကငါမရှိဘူးဆိုတဲ့ယူဆသူကြောက်အောင်ကြောက်ဘူးလက်လက်လက်ခံလို့မရအောင်တန်လုံးကငါနဲ့လူကြီးလာတာအဲ့တော့ငါမရှိဘူးလို့မပြောတော့ဘူးတဘာဝကိုတဘာဝလို့စဉ်းစားပါဘူးဟုတ်နော်အခုလို့စဉ်းစားခိုင်းလို့လက်ခံတယ်အဲ့တော့ညာနဲ့စဉ်းစားကြည့်ပြီးမှလက်ခံမှသူကဒီယူဆတော့လို့ရအောင်မဟုတ်ရင်ဘုန်းကြီးပြောတာချက်တည်းပြည့်လို့ပဲဒါတဘာဝပဲတဘာဝရွတ်ကြည့်မရဘူးလက်ကတော့မမြင်အောင်ညံမပါဘူးသူကဟိုရွတ်တယ်လို့ဖြစ်နေတာအမှန်ကဒီသဘောတရားကိုကစဉ်းစားပြီးတော့နားလေတယ်ဆိုရင်နားလေတယ်လို့တုံးလို့ရအဲ့လိုဆိုစဉ်းစားမယ်အတားကအနောက်ဆက်ကဟုတ်ပါအတားလို့စဉ်းစားမယ်အတားဘာမှဖြစ်တာလဲအပြင်မှာလားအထဲမှာအတားဒီမှာအပြည့်အတန်ကြားလို့လားနားကိုလာကြည့်တဲ့တန်မှာကြားတာပါအတားလဲခန္ဓာကိုယ်မှာဖြစ်တာပါဟုတ်ပြီနော်ဒီအဲ့အတားဘယ်လိုစဉ်းစားမလဲအတားလဲဒါဘာဝတရားတို့ပဲဒါမှမဟုတ်ရင်အာယုတို့ပဲသိစရာလေးတို့ပဲအနောက်ရှက်လားဟုတ်ပါဟုတ်ပါအတွေးရောဟုတ်ပါအတွေးရအနောက်ရှက်လားဟုတ်ပါအတွေးရပါလေသိစရာပါစိတ်ပဲဟုတ်လားမလားစိတ်ဆိုတော့တွေးတတ်ဘူးလားတွေးတတ်တဲ့သဘောကိုပဲစိတ်လို့ပြောတယ်ဟုတ်ပြီနော်တွေးတတ်တဲ့သဘောစိတ်ဆိုတော့လူကလေစဉ်းစားစိတ်ကိုရှုလို့စိတ်ကိုထူးထူးဆန်းဆန်းအောင်မျိုးလိုက်ရှာဒီတွေးတတ်တဲ့သဘောလို့တိတတ်တဲ့သဘောအနေနဲ့လုံးမနေဘူးလားရှိရှိနေပြီသားပါဒီသဘောကိုစိတ်လို့ပြောတာအဲ့တော့တွေးတတ်တဲ့သဘောလူတိုင်းမတွေးတတ်ဘူးလားတွေးတတ်တာအမြင်တွေးနေတာပဲအဲ့တွေးတဲ့သဘောကစိတ်အဲ့တော့စိတ်ဆိုတာတဘာဝတရားဟုတ်ပြီနော်ပြဿနာလားဟုတ်ပါအနောက်ချက်လားဟုတ်ပါဒီကောင်းလားမကောင်းလားအတွေးရကောင်းလားမကောင်းလားကောင်းဆုံးမရှိပါဘူးပါဘူးမရှိပါဘူးပါဘူးမကောင်းဆိုသွားပြီအဲ့တခုပဲမကောင်းဆိုသွားတွန်းတော့ပါသွားခုနပြောပြီအာယုကကောင်းလားမကောင်းလားအာယုံဆိုတာကောင်းတာလည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးအာယုံကအာယုံပဲအဲ့အယူဆဒါကြောင့်မို့အဲ့အယူမှန်လို့ရှိရင်အတွေးလိုက်အာယုံဆိုရင်ကောင်းလားမကောင်းလားကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးဒါပေမဲ့လူတွေအတွေးကိုဘယ်လိုစဉ်းစားလဲကောင်းအတွေးရလာပြန်ပြီဒီတွေးရမကောင်းဘူးဟုတ်နော်အဲ့လိုယူလိုက်ပြီဆိုတော့အတွေးကတွန်းနေတွန်းပြီဆိုတော့တော့လားအတူရှိမရှိနိုင်တော့ဘူးတတိထားလို့မရတော့ဘူးဟုတ်ပြီနော်တွေးရသဘာဝပဲနော်အာယုံပဲနော်နောက်တစ်ခုနာလာကဲနာလာကိုစဉ်းစားမယ်ကောင်းလားမကောင်းလားမကောင်းဘူးဘယ်မှကောင်းတယ်မသိဘူးကဲအခုလိုပြောပြီခုနကသဘောတရားအနေနဲ့စဉ်းစားရင်နာလာကကောင်းတယ်သဘာဝတရားလို့ဆိုတော့ပြဿနာလားဒီခန္ဓာကိုယ်ရှိရတဲ့အတိုင်းခန္ဓာကိုယ်ရှိနေနာလာရောရှိပါလက်မခံနိုင်ဘူးလားလက်ခံတယ်ပြဿနာလို့ယူမှာယူပါအဲ့ဒါဆိုအားထုတ်လို့ရတယ်ဟုတ်ပြီနော်အဲနာလာမကောင်းလို့ခံစားပြီနာလာနဲ့တော့တော့တော့တယ်နာလာရတာဆူတာအဲ့ဒါဘာဖြစ်ဖြစ်ကွာဒီခန္ဓာကိုယ်ကဖြစ်သမျှမှလည်းဘယ်လိုစဉ်းစားမလဲတော့ပါတယ်စိတ်ထဲဖြစ်သမျှလဲတော့ပါတယ်ပါလားတော့အဲ့မမေ့ရင်တော့ဒီတစ်ချက်အရေးကြီးတယ်ဒီတစ်ချက်မှာပါပဲဥပဒနာသွားလို့မရအောင်ဟုတ်ကဲ့ကိုယ်ကိုပြန်ကြည့်ခိုင်းတာလေကိုယ့်ကိုပြန်ကြည့်ဒီခန္ဓာကိုယ်ပဲတွေ့မှာပေါ့ဒီကိုယ်နဲ့စိတ်တွေ့မှာပေါ့ဒါပေမဲ့ဒီအယူမှန်မရှိဘူးနှလုံးသွင်းမှန်မရှိဘူးဆိုတော့ကဘယ်လိုစဉ်းစားမလဲနိုင်ငံသားတရားပြောသတိထားပါလို့ပြောသူထားတယ်အဲ့ဘာယူနေတာလဲအခန္ဓာကိုယ်လို့ထူထားပါမယ်။ဒီမှာအစိတ်လို့ထူထားပါမယ်။ဟုတ်လား။အဲ့တော့အခုတော့မှဒီပမာမျိုးလူတွေဝင်ကြည့်သူစိတ်သူပြန်ကြည့်ခိုင်းပါပြောရစမ်း။အိမ်မနေအကောင်ရိပ်ရရောက်မှစိတ်ကမကောင်းတဲ့စိတ်တွေပဲဖြစ်တာ။အိမ်မနေတော့အကောင်ပဲ။အဲ့တော့သူစိတ်ချမ်းသာတာ။ဘာကြောင့်မချမ်းသာလဲ။သူတွေ့လာပြီလေသူစိတ်သူမြင်ကြည့်ကြည့်လာတော့တွေ့တယ်လေဘာများလဲ။အကောင်တယ်ဗျာ။အဲ့တော့သူပျော်လားစိတ်ညစ်လား။ဘာလို့စိတ်ညစ်လဲ။မနက်ကငါစိတ်ဘူးငါစိတ်မကောင်းလားသူဘာလို့မှာဟုတ်တယ်မလားသူစိတ်မကောင်းဘူးဆိုတော့သူစိတ်ညစ်အမှန်ကဝမ်းတာမှာစိတ်ပြည့်ရမှာသူစိတ်မကောင်းတာရင်သူများများမြင်လာတာကိုဝမ်းတာမှာစိတ်ပြည့်ရတာဝမ်းတာဟာဝမ်းတာမြင်ရလို့မြင်လာတာသိလာတာကိုဝမ်းတာမှာနော်မကောင်းတာတွေများတာကိုစိတ်ညစ်ရမှာမဟုတ်ဘူးနော်များတာကများပြီးသားပါတိတိမတိတိညာပြီးသားပါမကူနဲ့မကောင်းတဲ့စိတ်ကြီးမဖြစ်နေလားဟုတ်တယ်မညာပြီးသားအခုတိလာတာဝမ်းတာနဲ့စားဘာကြောင့်သူကစိတ်ညစ်လဲဆိုတော့ငါစိတ်လို့သွားကြည့်တယ်စိတ်ဆင်းရဲတဲ့လူကိုငါစိတ်ဆင်းရဲတယ်လို့တွေးကြည့်ရင်စိတ်ကပူချမ်းတာလားပူဆင်းရဲသွားလားပူဆင်းရဲပါဘာဖြစ်လို့လဲ
ငါဆက်စင်းရတယ်ဆက်စင်းရတာငါဆက်စင်းရတယ်ဆက်စင်းရတာငါအဲ့လိုယူလိုက်ပြီဆိုဆက်စင်းရတာအင်အားကြီးလာဘာလို့လဲယူမလို့တွေးခေါ်မလို့နှလုံးသွင်းမလို့ဘောပါဘောနော်ဟုတ်ပါဘူးကိုဆက်စင်းရတာလူများကြောင့်လားဟုတ်ပါဘူးကိုတွေးမလို့ပါတွေးခေါ်မလို့ပါယူလက်မလို့ပါငါဆက်စင်းရအောင်ဒူလာလောက်တာသူလုံးလို့ရမလားရပါဘူးပြောလို့မရဘူးနော်အဲ့မယုံသေးပါဘူးမယုံသေးပါဘူးတရားကိုသာမီးဒီလူကြောင့်ဒီလူကြောင့်အဆင်ပြေဟုတ်လားအဲ့တော့အဲ့တော့ယုံတယ်နော်အခုကြားနေတာအစ်မယုံသေးဘူးအတွေ့အကြုံမှားနေလို့ပါနော်အယူဆမှားနေလို့ရမလို့အဲ့ဒီကတခုယောဂီလောက်မှလည်းနှစ်ခုပဲရှိတယ်များများမရှိဘူးဘာမှဒီမှာလိုက်လို့ခိုင်းတယ်နှစ်ခုပဲလောက်ခိုင်းတာအရင်ဆုံးအယူဆမှားရမယ်ဖြစ်နေတဲ့ပုံမှာဖြစ်နေတဲ့အတွေ့အကြုံတွေပေါ်မှာအယူဆမှန်နောက်တစ်ခုကသတိဆွဲမြင်ရအယူဆမှန်တာပြောပြီးနောက်ခုကပါနေသဘာဝသဘာဝသဘာဝအာယုသဘောတရားသဘာဝတရားအာယုအဲအယူဆတွေမမေ့ပါနဲ့အာယုတစ်ခုခုရှုတော့မယ်ဆိုရှုတာနောက်မှနေပေါင်းခဏနေပေါင်းမရှုပါနဲ့ဟုတ်လူပြတ်ရှုပဲရှုကြရနော်မမပတ်ရှင်မမနဲ့မရှုတော့ခဏလေးဘာလို့ရပါလဲအရင်ဆုံးစဉ်းစားပါသာစင်းလာဒီအယောပါလေဟောဒီဟောဒီအဲ့အရင်ထည့်ထားမှာမဟုတ်ရင် तू ကငါ့ဟာကိုအမြဲတမ်းဝင်လာရှုဖို့ခဏနေလို့စဉ်းစားရတယ်ရေးကြည့်တယ်ဒီနေ့ကရုပ်ကြောင့်ပြောတယ် तू ရှုရှုနေလက်ထဲမှာတွေးတိုးလိုက်ပေါ်လာတွေးကြောလိုက်ပေါ်လာတိလာတော့ဓမ္မကြီးကနည်းနည်းရတော့ကြီးကတွေးတိုးလိုက်တိလာလက်ကြီးကြောက်သွားလက်ပုံစံကြီးကြောက်သွားထားလိုက်ပြီးတဲ့ပုံစံမျိုးမဟုတ်တော့ဘူးเนาะနည်းနည်းပြောင်းသွားတယ်เนาะအဲ့တော့ទីလဲទីလဲလန့်သွားတယ်စဉ်းစားကြည့်မယ်ဘာဖြစ်လို့လန့်လဲတရားတရားအားထုတ်နေတယ်တမာတိကောင်းနေတယ်ဘာဖြစ်လို့လန့်လဲတရားအားထုတ်နေတာလည်းဘာဖြစ်လို့လန့်လဲဟာလေဖတ်လိုက်ကဘလို့ရင်းမသိသွားပြန်တော့တရားတော့တောင်းလျှောက်တတိထားနေတာเนาะတတိစက်လိုက်ထားနေတာလည်းဘာဖြစ်လို့လန့်ကိလေသာဖြစ်ရနေလားလာလာကြည့်တာမဟုတ်လားကြောက်တာဒေါသဘာလို့ဖြစ်တာလဲအယူမားနေတယ်တတိရှိတယ်အယူမားနေတယ်တတိရှိတယ်တမာလေးရှိတယ်အယူမားနေတယ်သွားပြီအဲ့အကြောင်းကိလေသာထပ်ဖြစ်တယ်ဘာကြောင့်လဲနှလုံးသွင်းမားတဲ့အတွက်ကိလေသာထပ်ဖြစ်တယ်တရားထုတ်တယ်ဘာလို့ကြောက်အောင်လဲဟုတ်လားမလားကြောက်တဲ့စိတ်အောင်ရှုကြောက်သွားတဲ့ခါကြီးသူကရှုနေနေကြောက်တယ်တဲ့ဘာကြောင့်လဲခုနပြောပြီနော်ငါလည်းဘလို့ကြီးဖြစ်သွားတယ်မသိဘူးတော့အဲ့ဒီပြောနေတာသဘောပေါက်နော်အယူဆ idea အရေးကြီးတယ် idea မာမတတိယတာမန်တတိဖြစ်တယ်အယူဆမိုင်းမိစ္ဆာတတိဖြစ်သွားမယ်နော်ပြောနေတာမပြောအယူမန္တာရဲ့တတိဆွမြင်လာဒီနှစ်ခုပဲနော်ဒါပဲဟုတ်လားလာမေးအရှင်ပြဘာလုပ်အောင်ဘာလို့သူတာမေးတာဒီအရှင်ပြဘာဆက်လုပ်အောင်သူဘာဆက်လုပ်အောင်ဘာလုပ်အောင်ตุบาลุ่มะตุไม่ติตุลุ่มนี่ล่ะตุไม่ติตุลุ่มนี่ได้ไอเดียตุลุ่มนี่ได้ลุ่มจองตุก็ไม่ติหรอกล่ะไม่ล่ะบาเสร็จลงมาบาลุ่มออกมาล่ะชี้เนี่ยเนาะบาลุ่มออกมาฮะอยู่มาละอยู่มาได้สําเร็จอยู่มาได้สําเร็จนะครับบ่มาลุ่มอย่างรู้อู้หลูยะอนุๆผิดนี่ล่ะบ่ได้ไปแล้วตกแก่เนี่ยมาเลยลุ่มแต่เพ็ดกูยูใส่เนาะผิดแต่เพ็ดกูยูใส่ผิดนี่ล่ะอารมณ์ลุ่มนี่ล่ะกะเสิกအလုံးလုံးနေတာစိတ်အာထုတ်နေတာစိတ်ကအာထုတ်နေတာနော်အဲအဲ့ဒီသဘောပေါက်အောင်အဲ့တော့အားဆိုင်တာမတုံးတော့ဘူးအားမဆိုင်ဘဲနဲ့စောင့်ကြည့်မယ်ကဲကိုယ့်အကိုပြန်ထိုင်နေအောင်စောင့်ကြည့်လိုက်ရှင်းကြောစိတ်ကလူရဲ့စိတ်ကဒီဓာတ်ရငါးပောက်ကတူပြီးတော့တစ်ဆင့်အပြင်အာရုံပြုတယ်ညားတယ်အခုတရားထုတ်တာကဒီအပြင်အာရုံပြုနေတယ်ဓာတ်ရငါးပောက်ကိုပြန်ကြည့်တယ်ဒီလိုလေးသာပြန်လှည့်လိုက်ဒါလေးပဲဟုတ်နော်ကိုကုတ်ကူပြန်ကြည့်လိုက်တခုခုမမဲနဲ့တားကြမထားနဲ့ဖောင်းပင်လို့နှကောင်းဝင်လို့တွေ့လို့မထားပဲနဲ့ကိုကုတ်ကူပြန်ကြည့်လိုက်တဘာဝအတိုင်းကိုကုတ်ကူပြန်ကြည့်တယ်ဒီကိုလုံးကြည့်လို့ရတယ်ဘာတိလို့ရမလဲခူချာနေအဲ့တိုက်ကံပြောကြားတာတိလို့ရတယ်နောက်တော့ဟမ်ခိတာနောက်တော့ခူချာနေလှူချာတာတိတယ်နောက်တော့ငါလာတိတယ်နောက်တော့တိတ်ခိုင်းတယ်တိတ်ခိုင်းတာတိတယ်ရတယ်နောက်တော့ကိုယ်เจ้าကိုတည်ပြီးတော့ကိုယ်เจ้าကိုတည်ပြီးတော့ခန္ဓာเจ้าတည်နေပြီးတော့ဒါတွေတည်လို့じゃတည်ချာအများကြီးလဲဆိုတော့ပြောကြင်လို့မဟုတ်ရင်လူတွေက
ตะคู่เนี่ยไปไล่ลงตะคู่เนี่ยไปไล่ลงนี่รู้ตะคู่เนี่ยจาๆลงบาผิดรู้เลยบาผิดตัดเลยมั้ยล่ะธรรมดาซวยตัดเลยพี่อายุไม่ใช่นี่เนี่ยนี่ไหนก็ไม่รู้ตัดหรอกไม่อยากรู้ทีตะคู่ก็ลงตัดเลยตะช้าอายุเนี่ยดูอ้าวตกตัดหมดดังเจ้าไม่รู้ตะคู่เนี่ยก็ไม่แม้หรอกဟုတ်ပြီနော်တရားအားထုတ်တယ်ဆိုတာအာယုံကိုအကြောင်းပြုပြီးတော့စိတ်ဖက်မှာဒီကံလာတော့နော်အာယုံကိုအကြောင်းပြုပြီးတော့စိတ်ဖက်မှာတတိဖြစ်အောင်တမာတိဖြစ်အောင်ဉာဏ်ဖြစ်အောင်နေရဖြစ်စီတာပေါ့ဒီအာယုံအကြောင်းပြုပြီးတော့စိတ်ဖက်မှာတတိဖြစ်တယ်တမာတိဖြစ်တယ်ဉာဏ်ဖြစ်တယ်ဆိုတရားထုတ်တာလောကထဲမှာအပြင်ကလူတွေလည်းဒါပါပဲအာယုံဒီအာယုံမဲ့နေတာပဲဒါပေမဲ့သူတို့မှာပါဖြစ်လဲအာယုံအကြောင်းပြုပြီးတော့ဒီမဲ့သူတော်ရင်းကြီးဟောပါဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်ဒါလေးပဲกว่าပါกว่าကြာနှလုံးသွင်းဉာဏ်လေးပဲกว่าပါဉာဏ်ရှိတဲ့လူကတတိဖြစ်နေတမာတိဖြစ်နေဉာဏ်ဖြစ်နေဉာဏ်မရှိတဲ့လူကလောဘဖြစ်နေဒေါသဖြစ်နေမောဟဖြစ်နေအတိတရားမရှိလို့အတိဉာဏ်မရှိလို့အဲ့တော့ရှင်းတယ်နော်အာယုံကိုကြောင်းပြီးတတိဖြစ်အောင်တမာတိတော့ဘယ်အာယုံလဲဘယ်အာယုံနဲ့ဖြစ်ဖြစ်မရဘူးကျောင်းကျောင်းခေါင်းမလားမဟုတ်ပါဘူးဘိုင်းမလားမဟုတ်ပါဘူးအတားအကြောင်းပြီးတတိတမာတိဉာဏ်ဖြစ်အောင်မနေနိုင်ဘူးလားနေနိုင်ရောရနော်ပူလာကိုကြည့်ပြီးတော့လေရပါတယ်နော်အတွေးကိုကြည့်နေတယ်နေနိုင်ပါရပါတယ်တတိတမာတိဉာဏ်ပြောင်းနေတယ်အတွေးကိုအာယုံလို့သဘောပေါက်တယ်ဒါပေမဲ့လူတွေကအတွေးကိုအာယုံလို့နားမလည်ဘူးအဲ့အကြောင်းပါပါပါအတွေးဟာအာယုံလို့နားလေတာဉာဏ်တော့အာယုံအဖြစ်ယူနိုင်တာဉာဏ်ဉာဏ်ကြောင့်ယူနိုင်တာဉာဏ်မရှိအာယုံဖြစ်ယူနိုင်ပညာအာယုံယူပြီးတော့ရောပါဘူးဒါပါတော့အတွေးကိုအာယုံဖြစ်ယူနိုင်တတိတမာတိဉာဏ်ဖြစ်တယ်လူတွေကအတွေးကိုကြောက်လို့အဲ့တော့ဘယ်အာယုံနဲ့ဖြစ်ဖြစ်တတိတမာတိဉာဏ်ဖြစ်အောင်နေလို့မရဘူးလားရပါဘူးရပါဘူးကြိုက်လာယူပဲဒါမရှိရင်လည်းကိစ္စမရှိဘူးဟုတ်လားဒါကြောင့်မင်းနေတာခန္ဓာကိုယ်ကအများကြီးအာယုံ6ခုလောက်ရှိပြီဒီခန္ဓာကိုယ်လို့ခေါင်းနဲ့ပါအာယုံဆိုအများကြီးဟုတ်လူတွေကတစ်ခုတည်းအတင်းလုံးနေလို့ပါဟုတ်နော်ခုနဒီတဲ့ထူးဆန်းတာပြောမယ်ကြားတာတော့သိတယ်ပြီးတော့ငင်တာရောက်ဘာလို့မသိလဲနည်းနည်းလေးပြောစမ်းတခါအမအာမထုတ်ဘူးငင်တာတရားထိုင်မယ်ဆိုပြီးဘာလုပ်တရားထုတ်မယ်ဆိုရင်လုံးဝမလုပ်ဘူးအဲဒါကြောင့်ညလုံးဖွင့်ပြီးအာမထုတ်တတ်ဘူးညလုံးကမြင်တဲ့အာယုံအာယုံဖြစ်သူမယူနိုင်ဘူးညလုံးဖွင့်တာနဲ့တမာတိဖြစ်တယ်ဘာလို့လဲအာယုံမယူနိုင်တဲ့အတွက်ပြညာပဲရောက်သွားတယ်ညလုံးကြီးဖွင့်ထားပြီးတော့မြင်မှမသိတာတော့အာဟုတ်ဘူးညလုံးကြီးဖွင့်ထားရင်လည်းမြင်လို့မြင်မှမသိဘူးအရရအောင်တော့ကြားရတော့ရတယ်ကြားရတော့အာယုံလို့နားလဲနော်မြင်တော့အာယုံလို့ဘယ်လိုနားလဲအဲ့လိုလဲဆိုတော့အာမထုတ်ဘူးလို့မကျွမ်းကျင်လို့ဟုတ်ပြီနော်ဒီကတော့ဥကမြင်တာကိုကောင်းကောင်းရှုခိုင်းတယ်ဒီမှာမြင်တာကြည့်တာကိုကောင်းကောင်းမှတ်ခိုင်းတယ်။ဘာဖြစ်လို့လဲဒီကအရေးကြီးလို့လူတွေဘဝတွေအားထုတ်လို့မရတာဘာကြောင့်လဲဆိုတော့အဲ့ဒီအမြင်ကိုမကျွမ်းကျင်ဘူး။လူရဲ့စိတ်ရဲ့50ရာခိုင်နှုန်းမကဘူး။80ရာခိုင်နှုန်းကဘယ်တကားပေါက်မှနေရလဲ။မျက်စိရောဟုတ်လား။လူပြောင်မြင်လို့ခိုင်းပြီးဘာမှမလုပ်တတ်ဘူး။ဒီမြင်လုံးနဲ့သွားကိုလာဖြာလာပြီ။ဟုတ်ရနော်ဒီညီနဲ့ပုံမှာမြေစိတ်အများဆုံးဖြစ်တာမှန်ပါအဲ့ပုံမှာတတိမထားတတ်ဘူးဆိုရင်လောင်ပါပေါ့ညီနာနဲ့ဖြစ်ပြီညီနာနဲ့ဖြစ်ပြီဟုတ်လားညီနာဘလို့တတိထားမယ်ကြည်မှဘလို့လို့တတိထားမယ်ညီနာနဲ့ကြည်တာတူလားတူပါတူပါဘာကွာလဲကြည်တာအောင်ဒီဆိုင်ရကြည်တာအာဒီဆိုင်ရအားဆက်အားဆက်ကြီးကြည်ရ focus လုပ်ပါလေအဲ့မကြည်ပဲနဲ့ဆိုမကြည်ရင်တော့မြင်တယ်ဟုတ်ပြီနော်ညီနာကဒီတိုင်းဖြစ်နေတာကြည့်တာအစိတ်အားလေးစိုက်လိုက်မှတော့ကြည့်တယ်ကော။အဲကိုကြည့်တာကြည့်မှသိစိတ်ကိုသိတာမဟုတ်ဘူးလား။မှန်ပါပါ။အာကြည့်တာရဲ့နားထောင်တာရဲ့အတူတူပဲ။စိတ်ရဲ့ function ကအတူတူပဲ။တကားပေါက်ပဲကွာ။ဓာရပဲကွာနော်။နားကအာယုံဆိုင်တာကိုနားထောင်တယ်လို့ဘာမှစကားကပြောတာ။မျက်စိရဲ့အာယုံဆိုင်တာကိုကြည့်တယ်။ကြည့်တယ်လို့ထောက်တာ။ဒီအာယုံဆိုင်တာကိုသိလို့မရဘူးလား။ရပါဘူး။ဒီကိုကြည့်တာကိုသိတယ်ကိုနားထောင်တာကိုသိတာစိတ်ကိုသိတာမဟုတ်ဘူးလား။ဟုတ်ပါဘူး။ဘုရားအဲ့စိတ်ကိုလိုက်လိုက်ရှာနေလို့နေလိုက်လုံနေလိုက်လို့တချင်းသားထောင်လာ။ထောင်ပါလေ။ဟိုလိုက်ကြည့်ပြီးတော့မကြည့်ဘူးလား။ဘာနဲ့ကြည့်လဲ။စိတ်နဲ့ပဲကြည့်တာကွာ။ဒီကြည့်တဲ့အလုပ်လုပ်နေတာစိတ်မဟုတ်လား။နားထောင်နေလုပ်လို့နေစိတ်မဟုတ်လား။အဲ့အဲ့ကြံကြံကြည့်လိုက်ရတာပဲ။စိတ်ကိုရှုတာတိတ်မခက်ပါဘူး။နော်။ဒါမဲ့ဘာလဲဒါကဘာလဲဒါစိတ်ဒါစိတ်ဒါစိတ်ကိုမပြောလို့လုံတော့လုံနေတယ်။ဒါကိုပြန်ကြည့်တာအားလည်းနေလေလေ့ကျင့်နေတယ်။ကြည့်ကြည့်။အဲ့တော့မြင်လာထားပြီနော်။ရပြီနော်။မြင်တာမဟုတ်ပါတရားထိုင်ဉာဏ်လုံးဖွင့်လဲပိတ်လဲရတယ်ခုမမြင်ဘူးပိတ်ကျင်တွေ့ဉာဏ်လုံးဖွင့်လို့노ကြရင်ဖွင့်ပါဖွင့်ပြီးအားထုတ်ဖွင့်လာအရေးကြီးတာလား노ကြဖို့အရေးကြီးလား노ကြဖို့အရေးကြီးဟုတ်ကဲ့လူရစိတ်အားထုတ်စအားထုတ်တော့အကောင်နော်15မိနစ်မိနစ်20ဆိုပါပြလာတယ်ဟုတ်ကဲ့
这个乖乖的高了嘛，我把路架架完了。生产力呢？那三个妹妹那时候都在把路尼龙背有，尼龙背谁家里要？尼龙背哪等下多少小时？谁轱辘高呢？谁轱辘高呢？背路高呢？那我哩也要嘞，应该嘞。那跑跑路高，一年有跑路的高呢？哎，因为没事的，没事的没跑呢。你老婆也弄家人嘛，他屁股高，没有生意。回来回来，那阿罗地陪好不高嘞，生意。这里陪还不高嘛，你老婆来陪的，陪这里高嘛，生意。给他把了，不那叫了，你满地的，家满地的，你哪来下家路了？路。你老听下来哎呦喏，你老婆来呢？陪你。陪你。你老听下来好下家路了。路。我你出来嘛，跑不赢嘛，路赢了。你老你老天下阿勇蛮都干的，他们都阿勇有没有得不着？还要的，蔬菜类的呢，比面那么低咯。那是有蔬菜类的呢，面那么低咯。那蔬菜是面那么低，他妈啥个有嘞？喏，面那面蛮低多的，面木，面木个面面木低的喏。哎，面那开啊，六里八里低的喏，面那么低的。你哪里有地的话，我把它叫年轻年木瓜，喏，把我好喏，你看啊，好了嘛，年木一片的，哎，年木，哎，年木呀，那是白的，不年，那是白的，那是白的了，爸妈没见过，没见过就啥了，年哪地的，我把路年哪么年哪地，年哪么地来就来几年，啊，边啊，边上就来几年来着，年木也标。好不咯？你弄那破那个大里边的，大车那靠外卖有嘛呀？哎，面那有平时家跑那里，我大车看看够卖的咯。你弄破那，谁家的有幺幺来？哎，老妈，面那得包得包包的哦，面不平的，都没记住嘞，都没记边那有对了，面的卖的，啊喽，你弄破那喽，破那有阿头那嘛？哎，面记得面那记得也记得一样的，都干嘛？啊，平常你弄背他了。看差完了，一年满地的，进满地的，往年满地的，加满地的，不满地的，一满地的，漏满地的，还替满地的，哎呀，你听不？不老阿塞嘞？在。要不要？要。老呗，倒闭。把塞嘛嘛塞嘛，你个老弟下面，悠悠那边表的，北京那里发表的对吧？太你满地了，你。妈妈来不塞开呢？妈妈来不塞开呢？我谈你那谈你蛮定下的，哎呀，你家家定的，都一路路阿个包了嘞。这个地方奈他，家家定的，哪里边路的？底下是个盘木，地方奈的这个，地方家家定的，谈你蛮定的出来过定的，喏。哎，谈你一点不会定的下的，家家的定来，说这样的，不哪里的定了，替哪里的定了，家家定了里头的，你也搞了，喏。搞了，喏，阿勇你不要都会哪里？嗯。阿勇你也皮皮点吧。哎呦，你来下嘛？来下。哎，下路别慢点。哎呦，那我来路别慢点。我哎呦，速度车不要来，我哎呦速度来速嘛。你那速度来速嘛？跑百五七路，百五来进嘛。可那路里太泥蛮地的，都路路里跑那背那个多少都对多嘞。我那车里嘞，对多嘞嘛。下家么路，地地里那里阿刚来多呗，主要是地多嘞嘛。哪里的？哎呀，路路不要阿对多嘛，路路。那乌毛在你表外面，阿对路啊没？第二路来的，我慢慢跟着我跑的，阿土啊累的，阿土在有路标呢，没转进路路看下。第二路来的我跑的，年年做的，哪里有阿土路面？哎呦，哪里有哪条？喏，有哎呀，有几？哎呦，阿三在路啦，哎，哪里地呢？别忙啦。看得了，看了。你看没？看那地沟呗，蓝小嘞，地沟里呗，沙眼嘞，地沟里呗，看那泥嘞，在路里嘞。过过年呢，宝贝，我蓝小嘞的，白蓝的，娘蓝的，慢把的，宝宝，我蓝晒你啊，我。蓝的已经从地沟被笑了，比你谁个盘地里了没个？你晓得？地进那地广啊，地进那地广，谁个地广咯？固定进来嘛，谁个都落落地个阿样有，哎，他妈别玩意儿过来！如果来阿样谁个他妈把破烂别玩意儿过来！
လူတွေတစ်တက်လုံးအားထုတ်နေဒီပုဂ္ဂလပြပါရအစ်စ်မတက်တော့ဘူးဓမ္မပြပါရပေါ်ရင်တော့မှသူကကိုကြည့်ချင်တာပဲလိုက်လိုက်ကြည့်နေသူ့လိုလိုတိတာဓမ္မပြပါရတော့အဲဓမ္မတော့ကိုကကွက်နှခေါင်းကြည့်နေလက်ကပူလာတာပေါ်တယ်စိတ်ကတော့တိနေအဲလိုဆိုရင်စိတ်လက်ကိုချုပ်မလားနှခေါင်းပြချုပ်မလားတော်ရင်ဒီကောင်ကအေးဒီနှခေါင်းကထားလာကကိုပုဂ္ဂလပြပါရကိုကူကထားလာစိတ်ကတူလိုလိုတော့တိတယ်ကဓမ္မပြပါရဒါကဓမ္မပြပါရနော်ဒါကိုကိုကောင်းတယ်အားမဆိုင်ရဘူးဘောပါလားအကြောင်းမလို့ခုနကပြောသိဆိုင်မလို့ပါတယ်တိပါတယ်တိတတ်တဲ့တဘောကိုစိတ်လို့ပြောတာစိတ်ဆိုတာတဘာဝကိုကတိတတ်တာမတိချင်လို့မရဘူးဟုတ်တာမစင်းနိုင်တိတယ်ပေါက်ပြရရှောက်မစင်းနိုင်တိတယ်ကိုကောင်သိမချက်ဘူးအဲ့လေနော်အဲ့တော့တိတ်မလိုပါဘူးအားဆိုင်တာကြီးအဲ့ဒီတခုပဲလိုတာကဆွဲဆွဲမြင်းမြင်းဒီမှာအားဆိုင်တာကိုတုံးဘူးဆွဲမြင်းတာတုံးဘူးအဲ့ရနိုးတဲ့ကညအိမ်အောင်နေဒီကတရားအထုတ်ချိန်နော်ဓမ္မအောင်ရောက်မှထိုင်မှမဟုတ်ဘူးနော်လူတွေကအဲ့ထိုင်တာပဲမင်းနဲ့ထိုင်မယ်မရှိမင်းပဲအားဆိုင်နေအမြဲတမ်းတတိနဲ့နေရမယ်ဆိုတာကိုပေါ်အောင်ပြောပါကဲအမြဲတမ်းဆိုတာဘယ်လိုသဘောပေါက်လဲအမြဲတမ်းဆိုတာပါလေချိန်တိုင်းချိန်တိုင်းဆိုတာပါလေဆက်မပြတ်ဆက်မပြတ်ဆိုတော့ဘာလို့ပါလဲစကားလုံးလေးရဲ့လို့တည်တယ်ပြောလို့တော့တည်တယ်ငားလို့တည်တယ်နော်အာထုမှုအထဲမှာအမြဲတမ်းဆိုတော့ငားလေဘူးလားကိုအာထုတဲ့အထဲမှာအမြဲတမ်းကိုကဘုံနားအမြဲတမ်းအားတည်ရမယ်ဆိုတော့ဒါကိုပြောတာပဲလို့နားလေဘူးလားဆုံးလမ်းကြီးအဲ့အမြဲတမ်းကိုဆုံးလမ်းကြီးငါအဲ့အမြဲတမ်းကိုစဉ်းစားအားထုတ်ခိုင်းတာသူကပြောတော့လေလွယ်လွယ်လေးအမြဲတမ်းအားထုတ်ရမယ်အမြဲတမ်းအချိန်တိုင်းအားထုတ်ရမယ်ဒါဘယ်လောက်နားလေဘူးအမြဲတမ်းလည်းစဉ်းစားကြားထုတ်ခိုင်းတာယောဂီဆက်လာတယ်သူကအမြဲတမ်းဆိုတာဘာလဲဟုတ်ထိုင်တယ်ထိုင်ပြီးထိုင်ထားပြီးလက်လက်ပြီးသွားတယ်သွားပြီးပါလို့လုံးချင်တာလုံးပြီးတော့တောင်းဆောင်တည်နေတာပြောတာနော်အဲဆက်မပြအဲ့အဲ့အောင်ကိုကအထုတ်မှုတဲမှာနားလဲရမှာအခုစဉ်းစားကြည့်ပြောတာဟုတ်တော့မဟုတ်ဘူးကိုအထုတ်နေတဲ့ကဟောအမြဲတမ်းဆိုတာဒါကိုပြောတာပဲလို့နားလည်လိုက်တော့ပြီနည်းနည်းစဉ်းစားလို့တော့အဲ့ရနိုးတဲ့ညအဲ့ရောင်နေသေးနော်အဲ့တော့အမြင်နဲ့လုပ်ချင်းအားဆိုင်ရမှာရဘူးမရဘူးဒီမှာနေညနေတော့သူကုန်ပြီအားဆိုင်တာများညနေသူနိုင်ပြီအားကုန်သွားပြီခုနပြောသူတိယုံလေးတိနေတာလေးကိုကြာကြာလုပ်ရရတယ်အားမဆိုင်ပဲနဲ့တော့ဒီဆွဲဆွဲနေနေလုပ်ရင်မဖြစ်လာလဲဆိုတော့ဓမ္မသဘာဝတိုင်းသူအရှိရတိအားကောင်းလာသူကဖြစ်ခွင့်များများပေးရင်သူ quality တက်လာစိတ်ရဘာဝဖြစ်ခွင့်များများပေးရင် quality ကတက်လာသဘာဝတိုင်းတက်လာတဲ့ momentum အရှိန်လို့ခြင်းလားလူလောက်ထားအားမလို့ခြင်းမလို့ဘူးတိုင်တော့လို့မယ်မနာနဲ့လို့အမြဲတမ်းလို့လွတ်သွားတယ်စိတ်မညင်းနဲ့ပြစ်စားမလို့ပြန်ထားကြောက်နော်ဒါလေးနားလည်အောင်နော်အားဆိုင်ခိုင်းတာမပအောင်နော်စိတ်ဝင်စားလို့လို့ကိုယ်ရောစိတ်ရောတတ်တတ်လတ်လာစိတ်ဝင်စားအောင်အဲတိချင်ရမယ်ဒါလေးတော့ရှိရမယ်နော်အားမဆိုင်ရဘူးတတိဆွဲမြင်ရမယ်နော်သဘောထားမှန်ရမယ်ဗာကြမ်းလေးတတိဆိုတော့ဘာလဲတတိကိုကိုယ်ကိုတည်နေတာကိုယ်ကိုမမေ့တာကောင်းတာလေးစဉ်းစားတာကောင်းတာမန္တာလေးစဉ်းစားတာမမေ့တော့တတိလို့ခေါ်တာမန္တာလေးစဉ်းစားတာမန္တာလေးပြောဖို့မန္တာလေးလုပ်ဖို့မမေ့တော့တတိလို့ပြောတာအဲ့တော့ကိုယ်ကိုကိုတည်နေတဲ့တတိကမမေ့ဖို့ဘာလို့လဲဘာလို့ ਆ မှာကိုယ်ကိုမမေ့အောင်ဘာလို့တည်ရဟင်တတိထားလာရင်တတိပေးလာရင်မျိုးရှိတယ်တတိထားလာအာကုန်ထားတော့ထားပါလို့ထားလည်းထားပြီးလည်းမေးပါတတိပေးတာကစဉ်းစားတာကိုကုတ်ကိုပြန်စဉ်းစားတယ်တတိပေးတာဘာကြောင့်စဉ်းစားကိုခန္ဓာကြောင့်စဉ်းစားရင်တတိရှိတယ်ကိုစိတ်ကြောင့်စဉ်းစားရင်တတိရှိတယ်စဉ်းစားတာအားအောင်ဆိုင်ရဘူးမင်းကစဉ်းစားကြည့်လေကိုချိန်မှမှာဘာဖြစ်နေလဲစဉ်းစားလိုက်ရင်စိတ်ရပဲရောက်သွားချိန်မှဒီမှရောက်အားဆိုင်လိုက်တာဆိုင်လိုက်တာသဘာဝတိုင်းစိတ်ကသူစဉ်းစားတာဟာဘာလို့တော့အမြဲစဉ်းစားဘူးကိုကြောင့်ကိုစဉ်းစားတော့ဒီခန္ဓာကြောင့်စဉ်းစားစိတ်ကြောင့်စဉ်းစားကဲအခုစိတ်ထဲမှာဘယ်လိုနေလဲပြောနိုင်လားစိတ်ထဲမှာဘယ်လိုနေဘယ်လိုခံစားရလဲပြောခံစားရတယ်မပြောဘူးဟုတ်ဘူးစိတ်ထဲမှာစိတ်ထဲမှာလေးလာလေအခုပြောလားအခုစိတ်ထဲမှာဘယ်လိုနေလဲနော်ကြောက်ကြောက်မတူပေါ့တိမ်မလို့လေးနေလေးနေမှာနေရာခိုက်နေခိုက်နေမှာချမ်းသာရင်ချမ်းသာမယ်ဒါမှမဟုတ်ရင်လည်းချမ်းသာရတယ်မဟုတ်စိတ်ရတယ်မဟုတ်အဲ့ဘာမှမရှိတာလားရှိရှိအဲ့ရကြီးရှိနေတယ်ရှိချမ်းသာတာလည်းမဟုတ်ဆင်းရဲတာမဟုတ်တာကြီးမဟုတ်ဘူးအဲ့ကောင်အဲ့ကောင်တင်မွေကထင်ရှားတာတင်မွေတင်မွေထင်ရှားပါလေပါရှိတာကြီးရယ်ဝမ်းသာတာလည်းမဟုတ်ဝမ်းနေတာလည်းမဟုတ်မထင်ရှားဘူး
哎呦，不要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 的啦，把看啥物啊不去，大家看啥物？看哪来看啥物喏？新鲜哪来看啥物？看哪来无新鲜哪来无来嘞？看啥物？努力啊，大家都把做的，把看啥物啊不去？记得记得。大一新年都要停下来过，我这边嘛，努力啊，谁有没人能看？谁有年纪不老？你来到那不就门票难？马路的，我谁也没留下我。玩哪来了么？玩哪来了么？玩以前多大去哪来么？以前路去哪来么？以前生意哪来么？哎，路以前生意哪？以前叫的来的啊？看看，哎，老弟们，以前看见了？朋友呢？没有了。就生意我们地的路没地了，你们多大去的路了？我屁股了，马路表呢？屁股。我你多大钱？哎，我多大钱去哪路？我屁股了，都马路表呢？地理路，咱们都爱路，多大批，多大么批台，你知道吗？咱们都么表达过。地理的，地理嘛都么表达过，地理一些的都么表达过，哎，路没嘛都么表达的，哎，你看你地方没几年了，哎，路没变的，哎，路啊新来了，那年头了，后来没几路嘛，如果第二年嘛，第二年是不，哦，再看表了，过江过表，五年来没嘛。我前年股票好像红没了，这边没了，没变嘛。他妈没了，来身上人，哪里跌下都来呗。我努力啊，跌下呢，不得倒，身上哎呀，安内的多啊，我身上晒晒秀呢，那边的。哎，叫年龄的屁股，年没年呢，一年多咯，那股大嘛，都年都年嘛，晒也晒，难晒，晒路么晒路啊咯，还用难嘛？晒难咯，真的得倒嘛的，我们晒难呢，看见咯，都年都年。他说：“这泡泡高了，这泡泡高。”再多都没有，哪里多的黑色的股啊？白娘子都没有嘛？没有。哎，哪里股也一家？第二个哪里有阿多啊？我第二哪里有阿多？年轻嘛都没有嘛？我年老了，第二出单的都没有了嘛？年轻哪里啊？第二出单的都没有了。啊，第二个呢？年老嘛？年老。你莫说年老，他三月三月啊，最多嘛他年年老了的，第二呢？我们高楼没有，哎，有没有啊？哎，哎，没人闹的，哪里来的呀？哎，没人闹吧嘞？哪里？你没人闹住哪里吗？我哪里？哎，老哪里？这现在你吗？哦，没人闹深夜的，对吧？没人闹，俺是也没人。没人闹，他爸爸都慢慢跟俺身上来了，谁敢听我的？อยู่ใหม่นี่ตมานี่ฉิบิดาตมานี่ทูทองเนี่ยไม่รู้ตมานี่มันเนื้อนี่ดิซูไซโดยาตมานี่เออยู่สั่นมันโยยาตมานี่ซูไซโดยาตมานี่อ่ะตมถะมาตรงอยู่สั่นมันโยยาตมานี่อ่ะวิปัสสนามาตรงสิทธิ์นี่อตันก็อนาคตอยู่ได้อยู่เยอตันก็ตบาวะเตียรอยู่ได้อยู่บรรลุตมานี่ฉิบิดาบาวะเตียรดอผิดมาผิดดอละไม่ผิดลูกตมานี่ฉิบิดาโอ้สู้ไส้ทางอยู่อ่ะดิ5นาที50รอบสู้ไส้ทางบินหน้าหลังชุบๆไปไหนๆๆก็ว่าดิไอ้50นาที50ละก็ขึ้นหลังชุบๆๆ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 ๆ
ีคือทำไมต้องรู้แมวเนาะหายังไงคือแสงแสงแมวแมวไม่ใช่หรออายุมาอายุมันลดเป็นมาเนี่ยมันลดมาตัวนั้นมันเส้นสั้นตั้งหรือเปล่าเส้นยิ่งย้อยมันเส้นสั้นตั้งหรือเปล่าตัวละพี่เนี่ยมันเส้นสั้นตั้งมามางางามันเส้นสั้นตั้งหรืออายุมาเส้นสั้นหรือดีตาเน่าเชื่อตัวลอยอยู่เลยตัวอยู่อะไรเนี่ยเจ๊งบอกมั้ยเนาะไอ้นั่นลดเป็นใหม่ตมาที่เนี่ยเนาะอีกอุบัติงานลุงเนี่ยดีตมาที่ตัวเลยอายุมาเนี่ยตมาที่อุบัติงานมาตัวเลยအခုလူတွေကဒီဘယ်ကတမာတိတော်တော့နေတာစူးစိုက်တဲ့တမာတိဝိပဿနာမလာတော့ကိုလည်းရောက်သူကအာယုံဆိုင်ဖြစ်လိုက်ပါအာယုံဆိုင်တယ်လို့သူ့အမြင်ကရှင်းအောင်ရှင်းအောင်တော့ဘာမှတဘောမပေါက်လို့နားလေလားခုနကစိတ်ဖက်မှာဒေါသလောဘမရှိဘဲနဲ့သူကများအမြင်ကွင်းကြက်ကြက်ကြည့်တယ်အဲ့တော့မှသူကအကြောင်းကျိုးကွင်းဆက်တယ်အကုန်မှာဆက်ဆက်မှုရဲ့ကိုလေးတိပဲအကြောင်းကျိုးတင်းစီးတဲ့ဉာဏ်တွေပဲဖြစ်ဒါကြောင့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 ်ဒါဖြစ်တာတဘောပေါက်ပြီးတော့စိတ်ငြင်းချမ်းတယ်တဘောပေါက်လားသူစိုက်တာမဟုတ်တော့သူစိုက်တာမဟုတ်စိတ်ကအေးအေးဆေးနဲ့ငြင်းနိုင်တော့ငြင်းအောင်ကြည့်တယ်ဒီထဲမှာရှိတဲ့မြတ်သူသိချင်တယ်ညာညာကြည့်လာလို့ information စုံသွားပြီဆိုညာလိုလိုဖြစ်တယ် data ပြည့်စုံသွားရင်ကိုကစုံသွားတယ် data လေးစုံသွားတယ်ဒါဒီထဲမှာဒါလေးရှိတယ်အကုန်လုံးသူသိပြီဆိုလူတယောက်လာမင်းဘာကြောင့်လဲဆိုသူပြောနေတယ်ဒါပေမဲ့ data မစုံရင် file ဆိုရင် question mark ပဲထွက်တယ်ဒီ question မလား
ဒေတာမဆုံးတဲ့လူလေတတိမကောင်းမဆက်ဆောက်ဒီခဲမှာရှိနေတာကောင်းကောင်းမသိလေအဆုံးမသိတဲ့လူသူဘာကြောင့်လဲကောင်းမင်းသူကကိုရှင်မပဲပြောမှာမသိဘူးဆုံးပြီဆိုရင်ဒါကြောင့်ဒါကြောင့်ဒါကြောင့်သူပြောကြအဲ့တော့တတိကဒေတာစုတယ်တတိကဒေတာစုတာပဲရှိသေးတယ်ဟောဒါဖြစ်တယ်ဒါဖြစ်တယ်ဒီအချိန်မှာဒါဖြစ်တယ်အချိန်နေတိုင်းမှာတတိရှိရင်ဟောအချိန်နေတိုင်းမှာစိတ်ကဘလိုဖြစ်သူအမှတ်ထားတယ်အဲ့ဒေတာစုတာနော်အဲ့ဒေတာအကောင့်ကောင်းလာတော့ဉာဏ်အကောင့်ညာကပေါ်ရည်ညာကကောက်ကောက်တည်ညာဆိုတာကဆုံးဖြတ်နိုင်တဲ့တတိယဉာဏ်မှရှိတယ်ညာပေါ်ဘူးတဲ့လူကလေညာကိုသူ့အလိုပြောင်းသိတယ်ညာကတုံးနေနဲ့သိတယ်ညာရှိနေသိတယ်ညာမရှိနေသိတယ်ညာကတဘာဝကသူ့အလိုပြန်သိတာဆုံးဖြတ်နိုင်တယ်ညာနဲ့ကိုမရင်းသေးတာဗာ experience ကိုဗာညာကိုလုံးကြောက်သွားရင်ဗာညာဟုတ်တယ်မလားအဲ့ညာလားအပေါ်လာပြီမြင်ရတယ်ကြောက်သွားတာမြင်တယ်အဲ့ဗာညာလေးပေါ်လာမြင်နေပြောက်တာမြင်နေလေအဲ့ဘာညာလဲဘာညာလဲဒီနာမည်ရှိတယ်ဘာမှတဘောမပေါက်ဘူးဟုတ်လားပေါ်လာရင်သိတယ်ပေါ်လာပြောက်လာရင်လိုက်စားရတာမြင်နေပါဘာတဘောပေါက်လဲသိပါဘူးအဲ့ပေါ်လာပြောက်တာဆိုရင်ဘာညာဘင်ကဘရလားကိုလုံးကြောက်သွားရင်ဘင်ကညာဘာဆိုင်ကုန်နိုင်တယ်ညာကိုတတားမလဲလားနော်ညာဆိုတာကပိုင်ပိုင်ချာချာစိတ်ထဲမှာရှင်းရှင်းလင်းလင်းသိတယ်ဟိုဝါစီအောင်လို့မေးမှာဘာစီဘာစီပြရမရှိဘူးလားစိတ်ထဲမှာအဲ့နားလေတာညာလူနာကြည့်ပြီးတော့လူနာဟိဆူကြည့်ပြီးတော့ဖြစ်နေတာဖြစ်နေတာနော် SP ရဲ့ပေါ့တူဖြစ်နေတာကြည့်ပြီးတော့ကိုကဘာစီပြရမလဲလို့နားလေတာအဲ့ညာဟုတ်တယ်မလားပေးတတ်တာနော်ပေးနိုင်တယ်ညာတော့ဆုံးပြနိုင်တယ်ညာဒါပေးလိုက်ပြောက်ပါပဲအဲ့ညာတော့သဘောပေါက်လာညာတော့ဟုတ်ဒါရင်းနေဒါတော့ရင်းနေတော့မြင်မယ်ဆိုတော့တိတာလေညာညာနားလေတော့ပြောနေတာပါဒါလောကီညာမင်းရှိသေးတယ်လောကုတ္တရာညာလို့ဒီတော့ရှင်းနေတယ်ကိုကြည့်နေတာဘာလဲလို့သဘောပေါက်လာလဲညာဟောင်းလိုက်ရပါဘူးဟုတ်လားပြောပြီအာယုံလို့နားလေအောင်ရတယ်ပါအာယုံလို့နားလေအောင်မညာလို့ပြောပြီဖောင်းတာကိုအာယုံလို့နားလေလားရှုနေတော့နားလေပါလေဖောင်းတာတတ်တတ်ပြည်တတ်တတ်လေမဖြစ်ဘူးလားဘာလို့လဲခုဖြစ်နေဘောကအာယုံဖြစ်နေလို့ဘောဒါမှမဟုတ်အာယုံအာယုံလို့တဘောမပေါက်လိုက်ဘူးအဲ့မှာဘာပြောဟာယုံနဲ့ကွဲတယ်ဆိုပြီးတော့ဟာကွဲလေဘူးဘာမှမဆိုင်နေဘူးဒါအနာမပြည့်စင်ညာညာလို့ဘာမှမဆိုင်ဘူးအာယုံနဲ့စိတ်နဲ့ညာလေးနဲ့အားကောင်းလာလို့အာယုံနဲ့စိတ်ကွဲပါလောမရှိသေးတယ်အာယုံဘိုင်းရဲ့စိတ်ပဲဒါတော့အာယုံအာယုံနားမလည်သေးဘူးအဲ့ချိန်မျိုးမှာတိစိတ်ကိုရှင်းရှင်းနေနေရှိတတ်နိုင်တယ်တိနေတဲ့စိတ်ရဲ့အရှုခံတဘာဝနှစ်ခုဖြစ်နေတာတခုတည်းမဟုတ်တော့ဒါလည်းညံတော့ညံမှာပဲဒါပေမဲ့အဲ့ဒါညံမှမသိဘူးဒါပေမဲ့အရင်တုန်းကညုံနောင်ပိုင်းခြားသိတဲ့ညံတော့မဟုတ်သေးဘူးယုတ်မှဘာမှတော့မသိသေးဘူးနာလဲဘာမှတော့မသိသေးဘူးအဲ့ဒါကိုယုံနဲ့ကွဲတယ်ဆိုလို့အာယုနဲ့စိတ်နဲ့ကွဲတာပဲရှိသေးတယ်ဒါပြည့်အញ្ញဟို basic ပဲရှိသေးတယ်နည်းနည်းအားထုတ်လိုက်တာပေါ်ပါတော့အရှုခံတဲ့အရှုနှစ်ခုတဘာဝနှစ်ခုဖြစ်နေတာသိလားအဲ့တော့အဲ့ကြောင့်ပြောတာညံနဲ့မရင်းနေဘူးပြောတာအခုကဘယ်ညံဘယ်ညံဘယ်အတွေ့အကြုံတမာတိရှိနေတော့လေအမျိုးမျိုးတွေ့ရတယ်နော်ဟောဟိုလိုလည်းဖြစ်တယ်ကိုလိုလည်းပျောက်သွားလိုက်ဟောညီရအရိုက်ရှည်ဖြစ်သွားလိုက်ကိုသေးကောင်းကြီးတွေပဲဖြစ်လို့ရတယ်နော်ဟိုပျောက်တဲ့ထင်လည်းပျောက်သွားတော့ပေါ်ပေါ်ထင်လည်းပေါ်စိတ်ကတမာတိစူးဆိုင်တာတမာတိဘယ်တော့ကြောက်တော့ပေါ်ထင်တော့ပေါ်လို့ရအကောင်းနေပေါ်လိုက်တော့တကယ်မမြင်တော့ပဲစိတ်ထဲကပေါ်လာပဲသူကမြင်တော့ဒီခန္ဓာကိုကြည့်နေပေမဲ့ခန္ဓာကိုမမြင်ဘူးစိတ်ထဲကပေါ်တဲ့ဓမ္မယုံကြည်သူမြင်နေတာအဲ့တော့ဒီမှာဒီရပေါ်တင်တာပေါ်အဲ့ရပဲမြင်တယ်တကယ်ရှိတဲ့ရုပ်မမြင်တော့ဘူးနော်အဲ့ဓမ္မယုံကြောင့်လည်းတဘောမပေါက်ဘူးသူစိတ်ထားဓမ္မတိရတယ်စိတ်ကိုသူပြန်မြင်ပြီးတော့ဓမ္မယုံကြီးကိုသေချာမြင်တယ်ဒါမဲ့ဓမ္မယုံမှလည်းနားမလည်ဘူးမနှောတွားရမှလည်းနားမလည်ဘူးစိတ်ကစဉ်းစားနေတာစဉ်းစားတယ်ကိုလိုချင်တာစဉ်းစားတယ်အကုန်လုံးဒီထဲမှာပေါ်တယ်နေ့မှလည်းပါတယ်အဲ့ချင်းပေါ်လို့ရတယ်နော်ပေါ်ထင်လာတဲ့အဲ့ဓမ္မယုံထဲမှာပေါ်လာပြီအတူကြီးဘာမလဲအစူးဆိုင်လို့ရတဲ့တမာတိရဲ့ညာအနေလေစူးဆိုင်လို့ရတဲ့တမာတိညာလည်းအနေလေဟုတ်အနေများတယ်ဘုရားမရှိအနေများတယ်သူလုတ်ချင်တာလုတ်ပြတ်နေတယ်အဲ့တော့ဘာပြောရမလဲဟောတတိပေးရမယ်နော်ကိုယ့်ကိုယ်တတိတမာတိနော်ဝရိယဆိုတာဆွဲမြေတော့ပြောတာအားစိုက်တော့ပြောတာမဟုတ်ဘူးပြောပြီးတော့ခုနတတိလည်းပါသွားတယ်တတိဆိုမမေ့တာနော်ကိုယ့်ကိုယ်အမြဲစဉ်းစားတယ်မမေ့ဘူးတမာတိရတိကြည်တာခုနပြောပြီးပြီစူးစိုက်တဲ့တမာတိနဲ့အယူမှန်တဲ့တမာတိနော်ဝိရိယလည်းအားစိုက်တဲ့ဝိရိယရဲ့
ဆွဲမြင့်တဲ့ဝိညာဉ်ဘယ်ရောက်လုံးမှာအာမဆိုင်ဘူးအာမဆိုင်မှာဆွဲမြင့်တယ်ကြာကြာလုံးလို့ရတယ်နောက်တရားယုံကြည်မှုယုံကြည်မှုရှိရမှာဘာယုံရမှာကိုလုံးနေလို့ကိုယုံလို့လားအစမှာမယုံသေးပါဘူးနော်စမ်းကြည့်ရတော့နည်းနည်းတိလိုက်နည်းနည်းယုံတယ်ပေါ့ဟောယန္တာတို့မှယုံတယ်တော့ဒါလည်းလိုပါလေယန္တာတို့မှယုံကြည့်လိုက်ရင်အကောက်လာအရေးကြီးတာကိုယ့်ကိုယ်ကိုယုံရမှာကိုယ့်ကိုယ်ကောင်းဖြစ်တဲ့ရှိရငါတရားတရားကိုဒီကွန်ပျူတာလို့တုံးလိုက်ကိုယ့်ကိုယုံကြည်တာအာယုံကြည်ကိုယ့်အာကိုယ်လုံးလိုက်အလုပ်ကိုယုံရမှာကိုယ်လုံးနေတဲ့အလုပ်ကိုယုံကြည်ရမယ်ဒါဒါလည်းပါနားလည်းမှတော့ယုံကြည်တာနားမလည်းမယုံဘူးကြတာတရားရှိရမှာနော်ပေါ့ကိုလုံနိုင်အောင်တော့ပညာအာညာလိုလဲဆိုတော့အာထုတ္တဉာဏ်သဘောပေါက်တဲ့ဉာဏ်မလိုသေးဘူးခက်တယ်အဝေးလိုသေးဘူးဥလာလာထိုင်တာနဲ့အာထုတ္တနဲ့အာဟိုကဟိုနားလေခြင်းနဲ့ဒီနားလေခြင်းနဲ့ဟိုတောတာမှာဖြစ်ခြင်းတွေဟောလာမလားအာလို့မထုတ်တတ်သေးဘူးဟိုအာထုတ္တကိုကျွမ်းကျင်လို့လည်းလိုသေးတယ်အာထုတ္တလားမထုတ်တတ်လားစဉ်းစားကြည့်လေကဲအထုဘာလို့မထိနိုင်လဲ။မချောကျင်နေလို့ဟော။ဒီအထုမှုကြောင့်ဘယ်လောက်ကျွမ်းနေလဲ။ဘယ်လောက်ကျွမ်းနေလဲဆိုတော့သူအမြဲတမ်းအထုလို့ရပါဘူး။ဘယ်များရောက်ရောက်အထုလို့ရရင်အဲကျွမ်းနေတယ်။ဟုတ်လားမလား။လူများကြားထဲမှာလည်းလူမရှိလည်းအဲ့ဒါဆိုကျွမ်းကျင်နေခေါ်တယ်။ဟုတ်ကဲ့လူမရှိရင်အထုလို့ရတယ်။လူများလို့ရှိရင်အထုလို့ရ။အဲဘာဖြစ်လို့လဲ။မချောကျင်နေလို့ဟုတ်ပြီနော်။အထုကကျွမ်းကျင်တာပဲညာနော်။အထုတ်တတ်တာကိုဉာဏ်လို့ခေါ်တယ်။အထုတ်တတ်တဲ့ဉာဏ်ရင်လာမယ်။ပြီးမှသဘောပေါက်တဲ့ဉာဏ်လာမယ်။အထုတ်တတ်တဲ့ဉာဏ်မပြည့်စုံမဲ့သဘောပေါက်တဲ့ဉာဏ်မလာဘူး။အထုတ်တတ်တာကလိုလောဘနဲ့အာမထုတ်ပါဘူး၊ဒေါသနဲ့အာမထုတ်ပါဘူး၊နားလေလား။အဲ့တော့နားမလဲလို့ရှိရင်အဲ့လောဘကဝင်လာလိုက်၊ဒေါသအထုတ်နေဒေါသကဝင်လာလိုက်၊ရန်တမ်းလှုပ်လိုက်ဆိုတော့ဘလို့အထုတ်ပါမလို့နားလေလား။ဒါအထုတ်တတ်တယ်ခေါ်တယ်။အဲ့ကြောင့်အထုတ်မှုကိုမျက်မျက်စေးနေတယ်။အထုတ်မှုကြောင့်ကိုပြောမယ်အာထုံမှုကြောင့်ဆွေးနွေးမယ်အာထုံနေတယ်ဆိုတော့ဗါလေစိတ်ဟုတ်လားမလားအာရောအာထုံလို့လားအာထုံစိတ်ကအာထုံတယ်စိတ်ကြောင့်တည်ရမယ်ဟုတ်ပြီနော်ခုစီမှာစိတ်ရှိလားသိချာနော်ရှိမှဘယ်လိုလုပ်ကြည့်လဲဘာလို့ကြည့်ပြီးစိတ်ရှိတယ်လို့ပြောလဲအာရောဘာလို့ကြည့်ပြီးတော့စိတ်ရှိတယ်လို့ပြောလဲရှိလားစိတ်ရှိလားငါပြောချင်းလိုက်မကြည့်ဘူးစိတ်ရှိလားစိတ်ရပါဂျုံချောင်းဘာလို့ကြည့်ပြီးစိတ်ရှိတယ်ဆိုတော့ဘာလို့ပေါ်လာလို့ကြည့်စိတ်ရှိတည်တဲ့ဘောတည်တဲ့တည်တဲ့တဘောစိတ်နောက်တော့နောက်ပါရှိတယ်ဘူးခံစားမှုခံစားမှုကစိတ်နောက်တော့ဒီတိုင်းလုံနေတာဒီတိုင်းလုံနေတာပါလဲမှန်စဉ်းစားတာစဉ်းစားတာလေစိတ်စဉ်းစားတာရှိလို့စိတ်ရှိတယ်ခုနအာယုစိုက်တာလေစိတ်တည်လို့ကြည့်ရတယ်လည်းနဖက်ကြည့်မသိဘူးကြည့်ရတယ်ဘာဖြစ်လို့ဒီလဲကြည့်နေတယ်ဆက်ကြခံစားလက်ကြည့်လို့လားထိကတော့ကြည့်နေပြီကွာစိတ်ကရှောက်စဉ်းစားနေတိတ်မှာဒီစိတ်ကခံစားဘာလို့ဒီလဲဒီလားကြည့်တာဘာလို့စိတ်ကလက်ရောက်သွားလို့ဟုတ်လားအဲ့ဒါကမှလက်ရောက်သွားတာမဟုတ်ဘူးစိတ်ကဘယ်တော့မှဘယ်မှရောက်ဘူးအာရုံပြုလိုက်တာစိတ်ကလက်ကိုအာရုံပြုလိုက်တာအာရုံပြုလို့ကြည့်တယ်တတိထားလို့ဒီနေ့မပြီးသေးဘူးအဲ့တတိထားနေမှာကိုယ့်ကိုကြည့်လားအရင်ဆိုင်လိုက်တာကိုပြန်တိလို့ရတာရပါရပါလားရပါပါလို့လေကိုယ်တတိထားနေတာကိုပြန်တိပါမရဘူးလားရပါမရဘူးလားရပါလေဦးလို့ကြည့်လေဦးလက်နှစ်ဖက်ချီနေတာကိုကြည့်တာကြည့်ဘာလို့ကြည့်လဲတတိထားလို့ကြည့်လားတတိထားနေမှာကိုယ့်ကိုတေချာတာရှင်းတယ်နော်ရှင်းလက်ကိုတတိထားနေရတယ်ခြေတော့ရွှေ့ထားရင်ရမှာရပါဘူးဟမ်ရပါဘူးတော့လေရပါခြေတော့ဒီကောင်းပြန်ရွှေ့ရောရမှာရပါဘူးဘာနဲ့ရွှေ့လဲစိတ်စိတ်အဲ့ရွှေ့မှတိတာတိတယ်စိတ်ပဲအဲ့စိတ်ပဲစိတ်စိတ်ရှိတတ်တယ်ရှိတယ်ပါစိတ်ထိုက်ရှာတယ်ဘာလို့တတိထားနေမှတိတာတိပါတယ်အဲ့ရတယ်ရုပ်တော်ရှိတယ်ဘာလို့ကိုယ်တတိထားနေတာကိုပြန်ပြန်သိနေရတယ်။အဲဒီတစ်ခုတတိထားလိုက်။တတိထားနေလို့ရှိရင်တတိထားကရှိနေပြီ။တတိထားတော့ပြန်သိလို့ရရေ။သူ့ဘက်ကနေတွားပါ။နောက်ပိုင်းအားထုတ်လို့ရှိရင်ဒီဘက်ကိုတွားပါ။အာယုံပိုင်းရင်စိတ်ကတတိထားရတယ်နော်။နောက်ပိုင်းကျရင်ဒီစိတ်ဘက်ကိုတွားပါ။
ဒီစိတ်ကိုကြွားမြင်သွားလို့ဒီစိတ်ကကြိုင်နိုင်ပြီဆိုတိတဲ့ဘက်ကနေနိုင်ရင်ရုပ်ကိုရှုရမှာလို့သိတယ်။ဘာလို့လဲကြည့်တာ။ဘာရငါးခုလုံးကဘာနဲ့ဆက်နေလဲ။ဒီစိတ်နဲ့။ဒီစိတ်ကိုတိနေတဲ့စိတ်ကိုကြိုင်နိုင်ပြီဆိုရင်ဟိုဖောင်းလိုက်ရှုရလို့ခလား။ဟိုကအแทးကိုရောက်လာလိမ့်မယ်။နားလဲလား။နားလဲပါ။အခုနည်းနည်းစဉ်းစားကြည့်တော့စိတ်တတိထားနေတော့ပြန်ပြန်သိလို့ရတာလို့ကြည့်မရရင်တော့ရုပ်ကကြံသွား။ဆန်းကြည့်ဖို့ဟုတ်လားရုပ်ကိုစားလိုက်ရုပ်ကိုကြည့်နေရင်လည်းအဲ့တိတုတတိထားနေတော့ပြန်သိလား။ส่งซ้ําไกลน่ะไล่ชาไกลน่ะบ่เนาะส่งซ้ําน่ะเนี่ยเสร็จแล้วตัวตีไหนตีได้ไม่ตีไหนอะเทนไล่ชาเลยน้าเลยเนาะอ้าวไม่ใส่เนี่ยไล่ชาเลยโตไม่หลบเนาะงามีแล้วมีไกลน่ะซินซ้ําไกลเนี่ยส่งซ้ําไกลเนี่ยมีไกลเนาะอู้บาตีนี่แหละมีรู้อย่างมีไล่ตัวตีขึ้นน่ะตีมาบ่หรอล่ะเสร็จก็บาตีนี่แหละไอ้หลุมีไล่ตะคุกๆแล้วตีนี่มาย่ะเนาะกูอะเทนไล่ชาไกลน่ะบ่เนาะใช่ไปมามาสู้คงมีแล้วเราต้องส่งเข้าไป